ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမရဗုဒ္ဓမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်21ရက်တလ69ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလူမိုက်နှင့်လူမိုက်ထက်ပိုမိုက်သောသူတရားတော်တက်နာမှာမိုက်နော်လူမိုက်တဲ့ပိုပြီးမိုက်တဲ့လူကဘယ်နှမျိုးရှိပါ့အေးရှိဥစွာတက်နာဘက်ကလူမိုက်တစ်မျိုးလို့မှတ်တယ်အဲ့ဒီလူမိုက်တဲ့ပုံပြီးဒီကာလတစ်ခါပြန်ပြီးဒီကာလမိုက်တဲ့ပုဂ္ဂိုလ်ကလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ကတစ်မျိုးလို့မှတ်ထားရမယ်။ဘယ်မျိုးရှိပါ့။ကောင်းပြီ။ဒါဖြင့်ဒီကာလဓမ္မတွေရှင်းရအောင်။ဒီယခုလက်ရှိခန္ဓာ၅ပါးကြီးကတရားနာနေကြတာခန္ဓာ၅ပါးနဲ့နားနေကြတယ်ဆိုတာရှင်းလင်းပြီးဒီကာလနေတာပဲ။ခန္ဓာငါးပါးနဲ့တရားနာနေကြခန္ဓာငါးပါးနဲ့တရားနာနေကြတော့တရားအတန်ပြောင်းတိုင်းတရားအတန်ကပြောင်းလိုက်တိုင်းတရားဓမ္မတို့ခန္ဓာကလည်းပြောင်းနေတရားအတန်ပြောင်းလိုက်တိုင်းခန္ဓာကပြောင်းတရားအတန်ပြောင်းတိုင်းခန္ဓာကပြောင်းတယ်လို့ဆိုတာကကျေတကသစ်တို့မှတ်ရလိမ့်မယ်ကျောင်းမှုလေးပြောင်းပြောင်းမသွားဘူးကြားမှုလေးပြောင်းသွားတော့ကြားမှုလေးဟာကြားတဲ့စိတ်ကလေးပြောင်းသွားတယ်အဲ့ဒီကြားတဲ့စိတ်ကလေးကပြောင်းသွားတော့ကြားတဲ့စိတ်ကလေးကဝိညာဉ်နဲ့ခန္ဓာလို့မှတ်ထားတယ်ကြားစိတ်ကလေးကဘာခန္ဓာဝိညာဉ်နဲ့ခန္ဓာအတူကြီးတက်တက်ဖြစ်တာမဟုတ်တော့ဝေဒနာခန္ဓာသဉ္ဇခန္ဓာသင်္ခါရခန္ဓာနဲ့တွဲတွဲပြီးဒီကရနေတော့ဒီတရားလေးဟာနာမခန္ဓာ၄ပါးနဲ့ကြားတယ်သို့တော့ကြားတဲ့ရုပ်ကလေးအခါမရှိဘဲနဲ့လည်းကြားပါလူတွေကြားတဲ့ကြားတဲ့ရုပ်ကလေးကကမရုပ်ကလေးကပျက်စီးသွားတော့မကြားတော့ဩော်ဒါပြန်ဘုန်းကြီးကလူမိုင်းလို့ဒီကနေအတန်ထုတ်လိုက်တဲ့အခါတရားဓမ္မတွေကဩလူမိုက်လို့ကြားပြန်တယ်တဲ့ကြားတဲ့စိတ်ကလေးပေါ်ကြားကြားတဲ့ခန္ဓာ၅ပါးလည်းပေါ်ဘူးလားလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်တယောက်ရှိသေးတယ်လို့လည်းတခါဒုတိယရှင်းမပြောဘူးလားအဲ့ဒါလည်းမကြားလိုက်ဘူးကြားလိုက်တော့ဒကာဓမ္မတွေသည်ဩဒီကနေ့ကြီးကလူမိုက်ကြားတဲ့ခန္ဓာ၅ပါးကတခါကျွယ်တယောက်လူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ရှိသေးတယ်လူမိုက်တစ်မျိုးရှိသေးတယ်လို့ဟောတာကလည်းကြားလိုက်ပြန်တော့အဲ့ဒါကလည်းတည့်အောင်ဒီကနာကြီးရကသစ်တို့ခဏခဏဒီကြားရုပ်ကြည့်ဥသောတန်နဲ့တိုက်ပြီးဆုံးမဖြင့်ဘုရားခဏငါးပါးလည်းပြောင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 ်းပြီးဒီကလာမကြားဘူးလားကြားပါဘူးဩော်ဒါဖြင့်အနိစ္စခန္ဓာနဲ့နားထောင်နေတာဆိုလို့ရှိရင်လွဲပါလူမိုက်ကြားတာကလည်းတကားကျွတ်တယောက်လူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ရှိသေးတယ်လို့ဟောတာကြားပြန်တာကလည်းတယောက်ဆိုတော့တကယ်ကြွခန္ဓာကလည်းလဲလဲပြီးဒီကလာမနေဘူးလားပထမလူမိုက်ကြတဲ့ခန္ဓာငါးပါးကအိဋ္ဌာနောက်လူမိုက်တဲ့မိုက်တယ်လို့ကြားတဲ့ခန္ဓာငါးပါးကဩော်ဒါပြန်အိဋ္ဌာခန္ဓာနဲ့တရားနာနေတယ်ဆိုတာအခုဖော်ပြောတော့သိပါတယ်ဖော်ပြောတော့မသိဘူးလားဖော်ပြောတော့ဒကာဓမ္မတွေကသိကြတာဩော်တရားနာနေရင်လေအဲခန္ဓာငါးပါးလဲလဲပြီးနားနေရတာပါလားမှန်ပါပါသဘောကျဘယ်လိုနားရကြပါလဲခန္ဓာငါးပါးပြောင်းလဲပြောင်းလဲပြီးဒီကလာနားနေကြရတယ်ဩော်ဒါဖြင့်အနိစ္စနဲ့တရားနာနေတာပေါ့ဗျာပထမနာတာလဲအနိစ္စခန္ဓာငါးပါးဒုတိယနာတာလဲအနိစ္စခန္ဓာငါးပါးနဲ့တရားနာနေတော့ဒါကိုလည်းအခုဖော်ပြောလို့သာဒကာဓမ္မတွေကသိလိုက်ကြပါတယ်ဖော်ပြောလို့သာသိလိုက်ကြပါတယ်ဖော်မပြောမယ်ဆိုလို့ရှိရင်တရားတော်လုံးကငါတယောက်ပဲနာနေဦးမှာပဲတရားတော်လုံးငါတောက်ရောက်နာတာငါပဲဟိဆိုတဲ့အဓိပ္ပာယ်ကရောက်မရောက်ဘူးလားအဲ့ဒီကဲတော့ရောက်ပြီးဒီကံကနေတော့ဩဒီကံငါးပါးကိုဒီကဲတော့တရားနာနေတာဒီကားလို့ဆိုလို့ရှိရင်အရိယာဘုရားပြောင်းမှာပဲခင်ဗျားတို့ကပြောင်းတယ်လို့သိ။နားပြောင်းနေတာကြားမှု
ခန္ဓာ၅ပါးပြောင်းနေတာကိုခင်ဗျားတို့မသိလိုက်ဘူးမသိလိုက်တော့ဟောဒီခန္ဓာကြီးကိုအနိစ္စခန္ဓာကိုကြီးနဲ့တရားနာနေပါလားလို့ဆိုပြီးညာလေးကခန္ဓာမလှဲ့လိုက်တဲ့အခါကျတော့မသိမှုနဲ့တရားနာနေတော့ဩဒါလူမိုက်တွေပဲလူမိုက်တွေပဲမသိမှုနဲ့နာနေဘယ်နဲ့ဆိုကြပါလူမိုက်လိုပဲဆိုရတော့မှာပဲဒီဥစ္စာဘယ်နဲ့နည်းနည်းမှသူ့ကိုပြတ်မဆိုနိုင်တော့ဘူးမသိတာပါရောအဝိဇ္ဇာမိုက်တာဘယ်လိုလုံးဆိုတော့အဝိဇ္ဇာကမိုက်မသိတဲ့ဝိဇ္ဇာကမိုက်တော့ဇာကိုမသိတဲ့ပုဂ္ဂိုလ်ကမသိသလိုနားနေတော့လူမိုက်တရားနာနေတယ်ဆိုလိုက်မဆိုလိုက်လူမိုက်တရားနာနေတယ်လို့ဆိုလိုက်လို့ရှိရင်ဒကာရမတွေကဦးတို့ဆိုရလိုက်တဲ့ဆရာဘုန်းကြီးကလူမိုက်တရားနာနေတဲ့လူမိုက်တွေကတခြားမှနေတာတရားနာဖယားနာကတ္တမဟုတ်ဘူးတို့လူမိုက်ဆိုပြန်ပြီဒကာကျော်တို့ကလည်းဒကာသစ်တို့ကလည်းနာကျင်နာသွားမှာပေါ့တို့တော့အိဗေကကူရှင်ဘိုင်းကရှင်းလင်းပြီးထားတဲ့တော့ဩဒါလေးမသိလိုက်လို့ရှင်းလဲအဝိဇ္ဇာမိုက်မှုပဲမသိဘဲနဲ့နာနေတရားတော်မှတ်နေတာပဲခန္ဓာလဲတာမသိဘူးဆိုလို့ရှင်းဘယ်နဲ့တော့အဝိဇ္ဇာဒီလိုတရားကမိုက်ချက်ဝင်နေတယ်ဆိုတာမသိကြဘူးလားခန္ဓာ၅ပါးကပရမခန္ဓာ၅ပါးကလည်းဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုကြားပြီးပျောက်သွားတယ်ဒုတိယကန္နာ၅ပါးလည်းဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုပြီးကြားပြီးဒုက္ခရောက်ခေါ်တာ။ဒုက္ခကန္နာကိုလည်းသိလိုက်ကြလား။မသိလိုက်တော့ဘုရူတရားနာနေတာတော့မေးမနေဘူး။ဟာတကယ်ကျော်ကန္နာကြီးပြောနေပြီးတော့ထင်ချင်းထင်းနေမှာ။အခုတော့တရားကွက်ကြကြနဲ့အမှန်ကိုစိတ်ပြောလိုက်တော့တကယ်သစ်တို့ပေါ်ရောပေါ်ဗျာ။အင်းတို့တရားနာနေတာမဲ့အဲဒုက္ခသစ္စာခဏခဏဥပရိနာမဒုက္ခသစ္စာကြီးခန္ဓာ၅ပါးလုံးပျောက်ပြက်ပျောက်ပြက်သွားတာတို့မမြင်ဘူးမစွန်နိုင်ဘူးလားမြင်ကြသေးရဲ့လားမမြင်တော့ဒီဥစ္စာတွေကလို့ရှင်ဘာပါလိမ့်မလို့လို့ဆိုလို့ရှင်ဝိဇ္ဇာမိုက်ပြစ်ကြောင်းဒုက္ခေအညာဏံကိုဗျဒုက္ခေခဏခဏပြည့်နေတဲ့ဒုက္ခသစ္စာနဲ့အညာဏမသိဘဲနဲ့နားနေတဘောကြဒုက္ခသစ္စာကြီးကခဏခဏဖောက်ပြန်ပြည့်စင်းနေတာသိလိုက်ကြလားဩဒါဖြင့်တို့ကတော်တော်လိမ္မာပြီလို့ဉာဏ်နာနေကြတာပဲဆိုတော့အလိမ္မာရှိမရောက်သေးပါလားဆိုတော့ဘောလားဖယားလက်ထက်ကဉာဏ်နာတဲ့ကဒီလိမ္မာမဟုတ်ဘူးဒေသနာဉာဏ်အနုတ္တရဏဉာဏ်ဥပရတ္တဟောတိဒေသနာဉာဏ်အနုတ္တရဏဒေသနာဉာဏ်ကိုသင်လျှောက်သဖြင့်ဘုန်းကြီးကဟောလိုက်တဲ့ဒေသနာဉာဏ်ဘုရားဟောတဲ့ဒေသနာအစဉ်ကျဉာဏ်ဒုက္ခရတ္တချက်သောသစ္စာကိုသိသောဉာဏ်ဤဟောသည့်ဖြစ်တခါတဲ့သစ္စာသိတဲ့ဉာဏ်ပေါ်ပေါ်သွားတယ်ဒုက္ခနာဉာဏ်လဲပြလိုက်တာဉာဏ်လဲပြလိုက်တော့အင်းဒုက္ခသစ္စာအင်းဥပရိနာမဒုက္ခသစ္စာဤတစ်ခုပျောက်ပြတ်သွားပြန်ပြီနောက်တစ်ခုပျောက်ပြတ်သွားပြန်နောက်တစ်ခုပျောက်ပြတ်သွားပြန်ပြီလို့ဆိုတဲ့ဒီကနေ့စဟောရင်ဟောရင်ဒုက္ခသစ္စာဟောရင်ဟောရင်ဟိုကသစ္စာတွေသိတဲ့ဉာဏ်ကနောက်ကလိုက်လိုက်မနေဘူးလားအဲ့ဒီလိုဆိုတော့တရားပွဲဆုံးမဲ့ဆိုင်တယ်ဖို့ဆိုင်တယ်ဆိုတာတကပြစ်ဖြစ်တယ်မဖြစ်တယ်သဘောပါကြအဲ့ဒါဒီလိုမသိတဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုတရားနာနေတုံးလို့မဲတဲ့ခါကြတော့အင်းတရားမှတ်မိအောင်နားနေရတယ်ဒါတော့မရှိနိုင်ဘူးခင်ဗျာဒါကကြောင့်မဆိုနိုင်ဘူးလားတရားမှတ်သားနေရတယ်ဗျာဒါကြောင့်တပည့်တော်ဖြင့်ဒီချိန်မှာဖြင့်မရှိနိုင်ဘူးလို့ဆိုတော့ဩကုခန္ဓာသူဖြစ်ပြက်အနိစ္စဒုက္ခသစ္စာကြီးကိုမမြင်ပါပါရမမြင်ပဲကိုလို့ဆိုလိုက်မဆိုလိုက်သဘောပါရင်ဒါဖြင့်အခုခန္ဓာကြီးရထားတဲ့ပုဂ္ဂိုလ်တရားနာတဲ့ပုဂ္ဂိုလ်တော်မှဒါလို့စိတ်စိတ်ကိုမလိုက်နိုင်တော့တရားမနာသေးတဲ့ပုဂ္ဂိုလ်သွားလာလာလန်နေလာထိုင်လာရောင်းလာဝယ်လာတဲ့ပုဂ္ဂိုလ်တွေကြတော့ဒုက္ခသစ္စာပေါင်းအချိန်ပေါင်းသိမ့်တန်းကုတွေဂရေပေါင်းများစွာပြောင်းများစွာလဲသူသိပါမသိပါဘူးမသိတာအဲ့ဒီပုဂ္ဂိုလ်ကမသိတာဘယ်လိုပါလိမ့်မလဲမိုက်ဆိုတာကလူကမိုက်တာလားဝိဇ္ဇာကမိုက်တာမသိဆိုတာလူကမသိတာလားဝိဇ္ဇာကမသိအဝိဇ္ဇာကမသိတာဆိုတဲ့ပြင်ဩဒါပြင်မိုက်နေတာပဲဆိုတဲ့အဓိပ္ပာယ်သေးချာသွားအဲ့ဒီဒါကခိုက်စိတ်စိတ်ပြောတာပါစဉ်စိတ်ခိုက်ရှင်းရှင်းနဲ့ပြောကြပါစို့ခိုက်ကြဲကြဲနဲ့ရှင်းရှင်းပြောကြပါစို့ဆိုလို့ရှိရင်ဖြင့်ကိုယ်ခန္ဓာကြီးခဏခဏဒုက္ခသစ္စာကြီးပေါက်ပြန်ပြည့်စုံမှု
အကျိန်ပေါင်းများစွာရှင်းရတော့လေ။သွားရလာရင်နေဆိုင်ရေးကတပည့်ရလို့မှရှုပ်လွန်းလို့ကိစ္စချင်းငယ်တွေကများလွန်းလို့ဒါတွေသတိကိုမထားနိုင်ဘူးခင်ဗျာလို့ဆိုတော့သတိသာမထားရဲအတူနေတာပဲသတိတော့မထားဘူးတဲ့နေတော့ဒါဖြင့်အတူနေသတိမထားမိဆိုတာကတော့တကယ်ကျွဲဒီဥစ္စာစင်ကျင်နေတာပဲမှတ်ရမှာဘယ်နဲ့မှတ်ရစင်ကျင်နေတာပဲမှတ်ရမှာပါအတူနေပြီးသတိမထားမိဘူးဆိုတော့ခင်ဗျာခက်ကောက်ကောက်ပဲလို့စကားကိုဆိုမယ်ဆိုလို့ရှိရင်မဆိုနိုင်ဘူးလားသဘောပါရင်ဒါပေမဲ့အဲ့ဒီချိန်လိမ်မနေတဲ့ချိန်လားမိုက်နေတဲ့ချိန်လားလို့မေးလိုက်ပါဩဒါဖြင့်မိုက်နေတဲ့ချိန်ထားလိုက်ပါတော့ခန္ဓာ၅ပါးဖြစ်ဖြစ်တရားတွေဒုက္ခသစ္စာတရားတွေကိုမရှုမိမမှတ်မိမသိသိမိတဲ့ချိန်မှာဖြင့်အဲဒါလူမိုက်ချိန်ပဲလို့တကယ်ကြောတကယ်တက်တော့မှတ်ထားရတယ်။မှန်ပါပါဘူး။ဒါလူမိုက်သိသွားပြီ။မှန်ပါပါဘူး။ကိုယ်ဖြစ်ပြဒုက္ခသစ္စာကိုကိုယ်ကိုယ်တိုင်ရှိပါရဲ့တန်းနဲ့မသိပဲနဲ့နေခြင်းဒီမသိမိုက်မိုက်နေတယ်ဆိုလို့ရှိရင်မလွဲသောကြောင့်ဒါလူမိုက်မှန်ပါပါဘူး။သဘောကျ။မှန်ပါပါဘူး။ဒါဖြင့်လူမိုက်တော့ရှင်းသွားလူမိုက်ဆိုတာကိုယ်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးဓာတ်ကြီးကိုမသိပဲနေတာဒီမသိပဲနေတာဒီလူမိုက်လိုပဲမှတ်ပါခဏလေးလိုက်အဖြစ်ပြပြီးဒုက္ခရောက်နေတာမသိပဲနေတာပါပါလိမ့်လူမိုက်ပဲဆိုတာပေါ်လာကြလူကမိုက်တာလားဝိဇ္ဇာကဝင်ပြီးဒီကလာနေလို့လူနဲ့တွဲပြီးခေါ်ရရတယ်အမိုက်လားလို့မေးရမင်းနဲ့ပြောကြ။အဲဒါကြောင့်အဝိဇ္ဇာကမိုက်တာမှန်ပါပဲလူကတော့မမိုက်ပါဘူး။သဘောကျ။လူကရှိမှမရှိပဲကို။လူကရှိရင်တကယ်ရှိတာကအဝိဇ္ဇာကတော့ရှိတယ်။သူဝင်လာရင်မသိတော့ဘူး။မသိတော့သူကမိုက်တာပေါ့ဗျာ။အဲဒါကြောင့်ကိုယ်ခန္ဓာပြည့်တဲ့မှာအနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေရှိနေတာကိုမကြည့်မိတဲ့အချိန်မှာလူမိုက်ဆိုလိုက်မဆိုလုံးဝမသိတဲ့ပုဂ္ဂိုလ်တော့ပြောဖို့ရတော့မလိုဘူးပေါ့ဗျာအဲ့ဒီလူမိုက်တွေကလည်းဆိုရင်ကိုယ်ခန္ဓာယခုရထားတဲ့ခန္ဓာကြီးနေသဒုက္ခအနတ္တဒုက္ခသစ္စာကိုမသိရင်ဘာခေါ်ကြပါရှင်းမင်းတော့ဒါပြန်လူမိုက်ကဒီတယောက်တည်းပဲလားလို့မေးတော့မိုက်တဲ့ပုံမိုက်တဲ့လူရှိသေးတယ်လို့နော်အလကားရူပပတ်တော်မှာမိုက်ကြဲဘူမိုက်တဲ့ပုဂ္ဂိုလ်ရှိသေးတယ်ကွာလို့ဘုရားကဟောလိုက်မိုက်ကြဲဘူမိုက်တဲ့ပုဂ္ဂိုလ်ဖြင့်ဘုရားဘသူလုံးပေချာသာရှင်းပါတော့ဆိုတာကတည်းကရှောက်ဖို့အချိန်ရောက်လာမိုက်ကြဲမိုက်ဆိုတာကအင်းရောက်ရဒီသားဒီသမီးဒီမင်းဒီမင်းနဲ့မခွဲခြင်းပဲနဲ့ရောက်ရဘဝတွေတောင်းတာတဲ့ပုဂ္ဂိုလ်ဟာမိုက်ကြဲဘူမိုက်တဘောကြနောက်ဘဝကိုပြန်တောင်းတဲ့ပုဂ္ဂိုလ်များကဘယ်လိုဆိုကြပါ။ဩော်ဒါဖြင့်ဒကာဓမ္မတို့ယခုမိုက်နေတာကလည်းလူမိုက်။နောက်ဒကာတရားမျိုးကိုပြန်လို့ခြင်းပါသေးတဲ့ဆိုတာကဘော။ဒါဖြင့်အခုမိုက်နေတာကတမိုက်။နောက်ဒကာပြန်ပြီးဒကာကတရားကြီးကိုပြန်လို့ခြင်းတာကတမိုက်ဆိုတော့ငါဘယ်နဲ့မှမတတ်နိုင်ဘူး။မိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ကသိမ့်များတယ်။ရှင်းမလား။အမလေးလူမိုက်မိုက်တဲ့ပုံမိုက်တယ်ဆိုတဲ့ဥစ္စာခင်ရတော့ယနေ့ခေါ်ခေါ်ချာချာသိပါဗလား။သိပါပါဗျာ။တရားခန္ဓာကြီးကိုအနိစ္စဒုက္ခအနတ္တဒုက္ခသစ္စာကြီးမမြင်မဲနဲ့နေတာကလည်းပါပါလိမ့်။သိပါပါဗျာ။အဲဒီလူမိုက်ကတခါဘဝများစွာသံဃာကြီးကများဆက်ပြီးဒီကရခန္ဓာရင်းများဆက်ပြီးဒီကရရကျင်သေးတယ်ယူကျင်သေးတယ်ဆိုလို့ရှိရင်ဒီဝိဇ္ဇာဒကာရမတို့အနာကလှမ်းပြီးကလာတောင်းတလိုက်ပြန်တဲ့အဝိဇ္ဇာဝိရှိပြီးတဏှာကတောင်းတလိုက်ပြန်တော့လေဒီအနိစ္စဒုက္ခအနတ္တဒုက္ခသစ္စာပဲပြန်မရဘူးလေရအင်းဒါဖြင့်အခုမသိတာကတမိုက်နောက်တခါပြန်မိုက်တာကအင်းလူမိုက်တဲ့လူမိုက်လေလူမိုက်မိုက်တာတဲ့ကိုမိုက်တဲ့ပုဂ္ဂိုလ်လည်းရှိသေးတယ်သဘောပါဒါဖြင့်ဒကာရမတွေလူမိုက်ကလူတွေမှာဖြစ်ပြီးဒီကလာအရေးဟာတော့ခင်းနေပါဘူး
လူမိုက်တဲ့ကိုမိုက်တဲ့ပုဂ္ဂိုလ်ကသာများတယ်ဆိုလိုက်မဆိုလိုက်သေသေးချာချာညာနဲ့စဉ်းစားမှဥပအောင်လို့ပေါ်လာမလို့မျက်မှောက်ပေါ်ပါမှန်ပါဘုရားဒါကများသောအားဖြင့်သေချာစဉ်းစားလို့ရှိရင်ဖြင့်တကယ်ကျွေးလို့တကယ်သိတို့ချိန်ကြည့်တာပေါ့ဗျာလူမိုက်ပဲများသလားလူမိုက်တဲ့ကိုမိုက်တဲ့ပုဂ္ဂိုလ်ပဲများသလားဆိုတာခင်ဗျားတို့ရရရမျိုးတွေမှနေတဲ့ပုဂ္ဂိုလ်တွေဖြစ်တော့ပုံမူပိရိကလာသိလိမ့်ဦးမယ်ဆိုတဲ့ဥစ္စာလဲရောက်ပြရမလို့ပါဘူးရှင်းမလားဘယ်ကြပဲကများမှဖြစ်အမလေးလွန်လာကြည့်လားလွန်လာကြည့်လားအဲ့ဒါကြောင့်တရားဓမ္မတို့လူမိုက်တန်တရာရှိတယ်လို့ဆိုတဲ့ဥစ္စာဆိုလိုက်ဘူးလားကဲလူမိုက်ဘယ်ကစားအဝိဇ္ဇာကစားလူမိုက်ဘယ်မှာဆုံးအဝိဇ္ဇာမှာဆုံးလူမိုက်ဘယ်ကစားအဝိဇ္ဇာနောက်ကြတော့သောကပရိဒေဝဒုက္ခဒေါမနသာဆိုပြီးပဋိစ္စသမုပ္ပါဒ်ဆုံးမှာမလားဘူးလားအဲ့ဒီသောကပရိဒေဝဒုက္ခဒေါမနသာဥပါယတအဲ့ဒါတွေဖြစ်လာတော့သောကပရိဒေဝဒုက္ခဒေါမနသာဥပါယတဆိုတာဒီမသိလို့ဖြစ်တာလားသိလို့ဖြစ်တာလားမသိလို့ဖြစ်တယ်အဲ့ဒီတည်းအဝိဇ္ဇာကဘာနဲ့ဧဝမေတ္တာကေဝရဒုက္ခခန္ဓာတသမှုရောဟောတိဒီဘဝပရိစ္ဆေသမှုဘဆုံးတော့လေအဝိဇ္ဇာနဲ့သူဆုံးမှန်ပါဗျာသူစတော့ငါလေဝိဇ္ဇာပါပါဒီဘဝပရိစ္ဆေသမှုဘဆုံးမြန်တော့ဝိဇ္ဇာပါပါရောခက်ကုန်ပြီခက်သေးဘူးလားမှန်ပါဘာနဲ့စရဘာဆုံးနော်တခါကျသွားပြီလားသွားလိမ့်ဘူးလားမှန်ပါပထမအစလည်းဝိဇ္ဇာနဲ့စတယ်အဆုံးမှလည်းအဝိဇ္ဇာနဲ့ဆုံးတယ်နောက်တစ်ခါပြန်စပြန်တော့ဒါဖြင့်ငါတို့အမှောင်လေဝေးအမှောင်လေသေလေးဘယ်နဲ့ဆိုကြဘယ်နဲ့မှမငင်းနဲ့တော့ဗျငင်းလွဲဥမရှိမှာပဲဘယ်နဲ့ဆိုကြအမှောင်လေမွေးပြီးတော့ထဲလိုက်ပါဦးဗျာခင်ဗျားတို့ဝမ်းသာရအောင်အမောင်ငယ်မွေးပြီးအမောင်ငယ်နေလေရဲ့သဘောကျပြီးတော့မှသေတော့ဒါပြန်အမောင်ငယ်မွေးအမောင်ငယ်နေအမောင်ငယ်သေပေါ့အမောင်ငယ်စပြီးဒီကလာအမောင်အလဲရောက်အမောင်လဲရောက်ပြီးအမောင်နဲ့ဆက်သေဒါပဲရောက်တော့သဘောပါကြဗလားအမလေးတကယ်ကျဒီနေ့တရားကသေသေးချာချာစဉ်းစားကြည့်မှလူမိုက်တဲ့လူမိုက်ရှိသေးတယ်ဆိုတာပေါ်လာပေါ်ပါလားအေးဘောကပေါ်ပါလားကဲဒီကိုယ်ခန္ဓာကိုယ်ကြီးဖြစ်ပြမမြင်တာကဓမ္မိုက်ကိုပဲနောက်ခန္ဓာကြီးဖြစ်ပြမမြင်လို့တောင်းတာကလည်းဆိုတော့ဒီဓမ္မိုက်တဲ့ဟိုဓမ္မိုက်ကိုတယ်လို့ဆိုရင်တော့ဒါပြမသိတာကဓမ္မိုက်နင်နောက်မရရကြောင်းလှုပ်ယူတာကဓမ္မိုက်သဘောကျဒါပြန်လူမိုက်တဲ့လူမိုက်ရှိသေးတယ်ဆိုတဲ့အဓိပ္ပာယ်ဟာဖြင့်ဧကံဘောရောလားပဲဟုတ်ပါပါဘုရားတကယ်ကြောင်ကြံလုံးနဲ့ပြောနေတယ်လို့မောင်းပြပါနဲ့ခင်များတို့စဉ်းစားကြည့်ပါတော့အလကတုပမသုံးပါဒီတိုင်းဘုရားကလူမိုက်လေးရှိသေးတယ်ကွာလူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လေးရှိသေးတယ်မင်းတို့ဘယ်လိုစဉ်းစားမလို့ဆိုတော့ယန်းတွေကဟုတ်ပါတယ်ဘုရားလူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လေးရှိပါသေးတယ်လို့တာဝန်ကိုခံရတယ်ဟုတ်ပါပါတာဝန်ကိုခံရမခံရဘူးလားခံရဒါဖြင့်တရားဓမ္မတို့လူမိုက်ပဲကစားဝိညာဉ်ပါလူမိုက်ပဲလို့နေဝိညာဉ်လူမိုက်ပဲလို့သေဝိညာဉ်ပါဗျာဟောတွားပြီကောအဝိဇ္ဇာဆိုတာကအမှောင်အတိတ်ကြတာကိုဆိုသည်သဘောကျဒါကြောင့်သူမွေမွေတော့ကဘာနဲ့မွေနေတော့ဘာနဲ့နေသေတော့ဘယ်ထက်သေဂိုင်းတကယ်ကျတော့တွားပြီဘယ်တော့နေအောင်လာအောင်ဆိုတဲ့တရားအောင်ဖရားအောင်တန်ခါအောင်ဆိုတဲ့ဥစ္စာတွေဥပအောင်ဝင်နေသေးတယ်။သဘောပါကြပြီ။အဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေပြောရတယ်။ဒီအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏသုဘိကရဒုက္ခပရိဒီဝဒုက္ခဒေါမနဒုပါဒသံဖွန်းတိဧဝမေတ္တသကေဝလသဒုက္ခခန္ဓာသသမုဒယောဟောတိဆိုတဲ့ပရိစ္ဆေသမုပ္ပါကြီးဟာဒဂရမတွေသိတဲ့တိုင်တဲ့အဲဒီတိုင်းမှနေကြလို့ရှင်ဒုက္ခကြီးအဝိဇ္ဇာနဲ့စပြီးအဝိဇ္ဇာနဲ့အလယ်မှနေပြီးဒီကလာအဝိဇ္ဇာနဲ့ဆုံးသွားကြတာပဲမှန်ပါဗျာနောက်တစ်ခါစပြန်တော့ဘယ်ကနေစပြန်မှန်ပါဗျာ
မစားတာပေါ့ဗျာအာသွသမှုတွေဟာဝိညာသမှုတွေရောဆိုပြီးလာပြန်တာပဲမလာဘူးလားအဲ့ဒီကဲလို့လာပြန်တော့ဩတို့ဒီကားလို့သလိရှင်းဖြင့်လက်ွယ်တန်းကောင်မိုးမောင်တိမ်တိုက်ဆိုတဲ့အဲမှာဒီထဲမှာပဲသမင်းစားဒီထဲမှာပဲအိမ်ဆောင်ပြုဒီထဲမှာပဲသိဒီလိုပဲမနေကြဘူးအဲနောက်ကံမွေးပြန်တယ်မောင်နဲ့မွေးဒီမောင်နဲ့နေဒီမောင်နဲ့သိဒါကြောင့်ခင်ဗျာပါလူသဲစင်မကဖရဲတွေပွင့်သွားတာတပည့်တွေဘာဖြစ်နေလို့ထုံးလို့မမေးနဲ့တော့ဖြေထွက်သွားပြီမထွက်သေးဘူးလားဘယ်လိုထွက်ပါလိမ့်မလားအမောင်နဲ့မွေးနောက်တစ်ခါပြန်ဖြစ်ပြန်တော့အမောင်လည်းပဲပြန်ပြီးဖြစ်ပြန်တော့နေပြန်တော့အဲနောက်တစ်ခါသေးပြန်တော့ဒါဖြင့်သဲလုံးနဲ့မြပွင့်တဲ့ဖရဲဆိုလည်းမရေတွက်နိုင်ဘူးလို့ပြောတာပဲအဲ့ဒီမရေတွက်နိုင်တဲ့အဲမှာစိတ်တို့မပါတာဒီဘာဖြစ်လို့တုံးဆိုလို့ရှိရင်တဲ့ဒကရမတို့တဲ့ခွန်းကအမောင်လည်းကစဖြစ်အမောင်လည်းနေလိုက်အမောင်လည်းပဲသေးလိုက်ဒါဖြင့်အမောင်နဲ့မွေအမောင်နဲ့နေအမောင်နဲ့သေလို့ပေါ့မှန်ပါဗျာဒါကြောင့်အလင်းရောင်ဖရားတွေဘယ်လိုပြန်ခင်းငါလို့သဲစုမကပွင့်ကြညားတော့လေကျွတ်တို့နဲ့မဆိုင်ဘူးမှန်ပါဗျာဆိုင်မှမှန်ပါဗျာသဘောပါကြဗလားမှန်ပါဗျာဒီတခါလွတ်လွတ်ရှင်းရင်ဖြင့်တခါတက်သွားပေါ့မှန်ပါဗျာဘယ်နဲ့မှမတတ်နိုင်ဘူးဆိုတာစဉ်းစားကြပါတော့မှန်ပါဗျာဒီမောင်ဇက်ကလည်းအခုဖွင့်ပေးနေတာပဲဝင်ပင်နေတာပဲကဲဒါဖြင့်လူမိုက်တဲ့လူမိုက်မဖြစ်ကောင်းဘူးဆိုတာတော့ယနေ့တရားရှိကြတယ်ကပေါ်ပါပြီမှန်ပါပါမိမိခန္ဓာကြီးဖြစ်ဖြစ်ဒုက္ခသစ္စာမတွေ့တာကဓမ္မိုက်သဘောကျဒါကြီးမတွေ့သေးကာလပတ်လုံးလဲဒကာတက်တော့စဉ်းစားကြနောက်ဘဝတောင်းမှာပဲတောင်းလို့ရှိရင်ဘယ်နဲ့ဆိုဓမ္မိုက်ပုံပြန်တာပဲဒါဖြင့်အရင်မိုက်ကြတဲ့ပုံမိုက်တဲ့လူမိုက်လည်းရှိသေးတယ်အရင်ကလက်ရှိခန္ဓာမသိတာကတခါမှရလက်မဲ့ခန္ဓာဒုက္ခသစ္စာကြီးပြန်တောင်းယူတာကဒါဖြင့်လူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်လေးရှိသေးတယ်ကွာဆိုတဲ့ဥစ္စာဘုရားဟောတော်မူတာဖြင့်ယုံကြပါတော့ဗျာယုံတယ်မလားယုံတယ်ပါဗျာယုံတယ်မင်းနော်အဲ့ဒါဘာကြောင့်ဒီဆရာဘုန်းကြီးကဒါအသားယူပြီးဒီကလာဘုရားပြောတာကိုအကျယ်တွင်းချက်ထွင်ပြီးဆုံးမရပါလိမ့်မလဲလို့မေးတော့ခင်ဗျားတို့ဒုတိယမှားချက်ပထမမှားချက်ကိုတော့ဘုန်းကြီးကပြန်ပေးတယ်ပထမမှားချက်ပြန်ပေးလိုက်တဲ့အခါကျတော့ခင်ဗျားတို့ကအိမ်ရောက်ဘယ်ရောက်ရောက်ရှင်တဲ့စီရောက်ပြီးဒီကလာသွားတော့ဒုတိယမှားချက်လာမှာသိဆိုရင်သဘောကျပထမမှားချက်ပေါ်မှာဒုတိယမှားချက်ကလိုက်သွားမှာအလွန်ဆိုးရင်ရတယ်မစွင့်ရဘူးလားဟိုကြတော့သားအိမ်မှာလှဲ့လိုက်သမီးအိမ်မှာလှဲ့လိုက်ခမမအိမ်မှာလှဲ့လိုက်စီးပွားဥစ္စာရဏတွေကလှဲ့လိုက်ပြီးဆမဖြစ်ရောင်ထွက်ပြီးဒီကလာသွားရတယ်အင်းဒါလေးနဲ့သွားရလာရနေရာမှာနိဗ္ဗာန်အတူတူဝင်ဖို့ဆိုပြီးဒီကလာရောင်တတ်မရောင်ပေဘူးလားရောင်တော့ဘဝတဏ္ဍာကမသိတော့အဝိဇ္ဇာကနေပြီးမသိအောင်လိုက်တော့တဏ္ဍာကဆူတောင်းပလိုက်တောင်းပလိုက်တော့ဒုတိယအမိုက်ပိုးမလားပိုးပါဘူးငါကောကိုယ်ခန္ဓာမသိတာကဒုတိယဘဝကိုမသိလို့တောင်းယူပြန်တာအဲလူပိုက်တဲ့ဘုံမိုက်တာလည်းရှိသေးတယ်ကွာမရှိဘူးလားတရားဓမ္မတွေနားရှိလို့ကြားရတာနော်ညာတော့ဖြင့်တရားသစ်တူပါအောင်လေဒီပုဂ္ဂိုလ်တွေကနဲလာမှမဟုတ်ဘူးတော့တရားကြော်ပဲနေတယ်များတယ်လို့ပဲမဲခွဲကြည့်ရင်ဖြင့်သူ့ဘက်ကတော်များလိမ့်များပဲဘူးလားဒါဖြင့်လောကကြီးထဲမှာတခါကျေတော့တခါတည့်တော့သုံးတယ်လူမိုက်ကတဲပေါ်တယ်မရမဒီတော့မသုံးသေးဘူးလူမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ကပါပေါ်ရှင်ရှင်းမလားဗားတဲ့တော့အဲလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ကပါပေါ်တယ်ကွာဆိုရဘူးလားကောင်းပြီဒါဖြင့်ခင်ဗျားတို့အမတန်ရေးကြည့်တဲ့စကားဆိုတာပေါ်လာပါလား။ဩဘုံဘွားတွေများတောင်းတာပြီးဒီကလာနေတဲ့ပုဂ္ဂိုလ်ဟာဖြင့်လူမိုက်တဲ့ပုံမိုက်တဲ့ဒုတိယရှင်းမိုက်တဲ့လူမိုက်ပဲဆိုတဲ့ဥစ္စာဖြင့်ဘာမှသံသယမရှိအောင်ရှင်းသွား။မရှင်းရသေးဘူး။ကဲနေရာကြကြ။ဒါဖြင့်ခင်ဗျားတို့ဒီဘွားမိုက်လဲဆိုသိလိုက်ရလို့ရှင်ဖြင့်လူမိုက်တဲ့ပုံမိုက်တဲ့ဘုရားလွတ်သွားလို့ရှင်ဖြင့်ဒီဘုရားမှာ
လူမိုက်အဖြစ်မှလူလိမ္မာအဖြစ်တို့ရောက်ခဲ့ပြီရှိတော့နောက်ပိုမိုက်မာတွေလည်းအကုန်သိမ့်သွားပိုမိုက်မာတွေဘာဖြစ်သွားဒီဘုရားမသိရင်တော့နောက်ပိုမိုက်မာတွေကဒုတက်လာဦးမယ်မလာပါဘူးလားအမေမိပါတွေကတတ်တော့သင်ဟောလိုက်တည်းရမနေဘူးမနေဘူးဒါနဲ့အမွေးတဲ့နဲ့သားနဲ့သမီးနင်းမီနင်းမြဲဟုတ်လားဒါရင်နေပြတဲ့နမယ်လည်းလို့မလို့နင်းမဲ့တဲ့ဘုရားမှာပေါ့သောဝိဒါရီသေဖို့နေမဲ့ဥစ္စာတွေကလည်းနင်းတဲ့ဘဝအကြောင်းကရည်ရွယ်ဆုံးလာကြတာကိုအမလေးအကြောင်းရည်ရွယ်တွေကလည်းဆုံးခြင်းလို့အကြောင်းကဆုံးလာတယ်လို့ပြောခြင်းပြောသေးတယ်ဒီဘဝကိလေသာတွေတောင်းကြမ်းမှုကြောင့်လို့ထဲမပြောဘူးပြောရလားနောက်ဘဝကအကြောင်းနဲ့နောက်ဘဝကအကြောင်းနဲ့ဟုတ်ကဲ့လားမဟုတ်ပါဘူးပြန်နောက်ဘဝအကြောင်းမဟုတ်ပါဘူးနောက်ဘဝကအကြောင်းကအမှန်တမ်းနဲ့ပါတယ်ကိလေသာသံယမှုကြောင့်ဒါလည်းဖြစ်ရတာများပါတယ်ဆိုလို့ရှိရင်လွယ်ပါ့။ကောင်းပြီဒါတွေသတ်ထားပါတော့ဒါဖြင့်ဒီနေ့တရားမှာခုနိုင်ဝဲရှိသွားပြီတခါကျတခါသိရ။ဘာဘုဘုန်းကြီးဆိုရင်ကတော့ဆိုတာကရိပ်မိကြ။ဖယားပါဆိုရင်တော့လူမိုက်တဲ့ပူမိုက်တာ။သဘောကျလူမိုက်တဲ့ဒါကြောင့်ခင်ဗျားတို့မနေ့ဖြစ်အောင်မှမိုက်ပြီးသားတွေလူမိုက်တဲ့ကိုမိုက်တာလေခင်ဗျားတို့တော်ဆုံးခဲ့ပြီမဆုံးဘူးလားတကယ်ကျွေးမငင်းနဲ့တော့နော်မသိခင်တုန်းကငကူကလည်းခန္ဓာကိုယ်ဖြစ်ဖြစ်ဒုက္ခသစ္စာမသိတုန်းကတခါမိုက်ခဲ့နောက်ကြတော့သုံးနေကုန်တယ်အလူတန်းတွေပေးပြီးတကကအင်းလူမိုက်တဲ့ကိုမိုက်တဲ့အလုပ်လည်းလုပ်ခြင်းလုပ်နေသေးတယ်တောင်းလိုက်သေးတယ်သူ့တွေပါတယ်ကမတောင်းဘူးလားအဲ့ဒါဘယ်နဲ့ဖြစ်သွားတာလဲလူမိုက်တဲ့ပုံမိုက်သွားတဲ့အလောက်ကလည်းပါလိုက်သေးတယ်။တို့တော့ဒါတွေအသာထားပါတော့ပြင်မကောင်းစဉ်ပြင်ခဏနဲ့ပြင်လိုက်ရပါတယ်။ဟိန္ဒကခိုးသူကြီးကဘဝတိုင်းများစွာကလည်းလူမိုက်ပဲ။နိဗ္ဗာန်ရမယ်ဘဝပိုးမိုက်နိုင်သေးသူက။ရှိပြီလား။ငါကလည်းဘဝများစွာသံဃာကလူမိုက်ကြည့်ပြ။အင်းနိဗ္ဗာန်ရမယ်ဘဝကြတော့ပိုးမိုက်ပေမဲ့လည်းပြင်လိုက်ပြန်တော့လေဘယ်နဲ့လဲ။အနာဂတ်မိုက်တော့သေးတာပေါ့ဗျ။အနာဂတ်တွေ့တာမိုက်တယ်တော့စမသိဘူးလားဒါပြန်ဒကာရမတို့ပထမမဲ့မရသေးကာလပတ်လုံးလူမိုက်တဲ့ပူမိုက်လိုက်ဦးမယ်ဆိုတာကို့အတွက်ကို့ဗျာတွေပေးထားကြရှင်းမလားပထမမဲ့မှမရလို့ရှိရင်ဖြင့်ငါဒီလူမိုက်တဲ့ပူမိုက်လိုက်ဦးမယ်ဆိုတဲ့ဥစ္စာကသိကြတယ်ဒါပြန်ဒီမိုက်ဇက်ကိုဖြင့်ပထမမဲ့နဲ့ပဲသိမ့်ပါတာဖြင့်ဒါနေရာကြတော့ဒီမဲ့မမရသေးဘူးဆိုရင်ကို့အတွက်ကိုဗျာရီပေးကြရင်ဘယ်လိုပေးကြမလဲလူမိုက်တဲ့ပုံမိုက်တဲ့ပုဂ္ဂိုလ်ဟာဒုဖြစ်ရအောင်မယ်ဆိုရဲမဆိုရဲကောင်းပြီဒါဖြင့်ဒကာရမတို့အခုတရားဟောနေတာပါပါလိမ့်မလဲလို့ပြောတော့ဟိုအင်းငါကလူမိုက်ကိုလူလင်မှာဖျက်အောင်လုပ်နေပါလေငါကလူမိုက်ကိုကုလူလိမ္မာဖြစ်တော့ကိုလူမိုက်တဲ့ပုံမိုက်တဲ့ဇက်ကောသိမ့်မတော်ဘူး။သိမ့်ပါပါ။ gain ဒါဖြင့်တစ်ခါမိုက်တော့သိမ့်လို့ဖြစ်တယ်နော်။နှစ်ခါမိုက်ဆိုလို့ရှိရင်ဖြင့်သိမ့်လို့မဖြစ်တော့။ဖြစ်ပါမလား။သိမ့်ပါပါ။တစ်ခါမိုက်တော့သိမ့်ပါပါ။တစ်ခါမိုက်ကတော့သူအင်းတစ်ခါမားတယ်ဆိုလို့ရှိရင်ပြင်လို့ဆင်လို့တွေ့တယ်။အင်းနောက်တစ်ခါဆက်ပြီးဘုဘွားချင်းချင်းခံစားတွေပါတယ်နဲ့ရှုပ်လာလို့ရှိရင်တော့ဖြင့်အတော်ခရင်တော်ပြီ။သိမ့်ပါပါ။မခဲရမလားခဲတာဖြင့်အခုအာလုံတရားနာလာကြတဲ့တရားဓမ္မတွေကိုတစ်ခါမိုက်ပြင်ဖို့ရရေးကိုတော့တာဝန်လေးယူပါတယ်ရှင်းမလားကောင်းပြီဒါဖြင့်ဒီတစ်ခါမိုက်ကိုပြင်ထားတာလေးကိုမပြောင်းမပြောင်းခင်ဗျားတို့ပြင်ထားကြမယ်ဆင်ထားကြမယ်ဆိုလို့ရှိရင်ဖြင့်လူမိုက်တဲ့ပူမိုက်တဲ့လောက်ဟာဖြင့်တို့ဝိပဿနာဉာဏ်ကကိုနိုင်တယ်မဉဏ်ဆိုတာကတော့ဖြင့်လုံးဝလူမိုက်တဲ့ပူမိုက်တဲ့အလောက်ကိုပဲနည်းနဲ့မဆိုသူဖြတ်တော့ပြီးပြီလို့မှတ်ပါမှန်ပါဗျာဒါပြန်အခုကျွတ်တရားဟောနေတာဘယ်ကျုံးကဟောတာဒုံးလို့မေးတဲ့ခါကျတော့လူမိုက်တဲ့ပိုးမိုက်မှစိုးလို့ဟောနေတာမှန်ပါဗျာဘုမတရားကွက်ပေါ်ပြီတော့လေခင်ဗျားရိပ်မိပလားအဲဘုန်းကြီးကနေတိုင်းဟောနေတာဘယ်ကျုံးကပါလိမ့်မလို့ဆိုတာတော့ရိပ်မိကြမှန်ပါဗျာဘယ်လိုပါလိမ့်လားအဲလူမိုက်တဲ့ပူမိုက်မှဆိုရင်လို့ဟောနေတဲ့ခါကြတော့ဟိုဒီဘဝလူလိမ္မာဖြစ်နေမိုက်တယ်ဆိုတာဝိဇ္ဇာလိမ္မာတယ်ဆိုတာသမာဓိရှိသဘောကျ
်မိုက်တယ်ဆိုတာကမင်းပါဘုရားလူလိမ္မာဆိုတာကမင်းပါဘုရားအဲအမိုက်ကိုသမာဓိဖြင့်နဲ့ဖြတ်တော့ပလိုက်လို့ရှင်းဖြင့်တာအလိမ္မာသက်ဝင်သွားတော့တာပဲသမာဓိဖြင့်ဆိုတဲ့ကောဒကာဓမ္မတို့ဘဝကိုမဖြတ်ဘူးလားနိဗ္ဗာန်ံကိသရီမေကောကိလေသမာရိတောကိသရီမေကောဆိုတော့တမာရိတ္တိကမဲ့ခင်ဖြစ်နေတော့ဒုတိယအမိုက်ဖြတ်တယ်ဆိုတာကရိပ်မိဘူး။ဒါဖြင့်အင်္ဂုလိမာလာခိုးသူကြီးဒဂါရမတို့ဘုရားသခင်ကိုရမကြီးအမြန်လိုက်ပြီးတဲ့ခါလာတရားဟောတာဒီမိုက်တဲ့ပုံမိုက်မဲ့ဇတ်ကြီးကိုဒဂါရမတို့တမ်းမြစ်တာပဲဆိုတာရိပ်မိဘူး။လူမိုက်စီဘုရားဘာလို့သွားတာတုံးဆိုတာကရိပ်မိဘူး။ဘယ်ဘယ်နဲ့ကြောင့်သွားပါလိမ့်မိုက်တဲ့ပုံမိုက်မှာစိုးရိမ်တဲ့အတွက်အမေတတ်ပြီလို့ရှိရင်သူရမ်းတာမဖြစ်နိုင်တော့ဘူးဒီနေ့ကအမေတတ်မယ်နေကိုသဘောကျသူနှစ်ဘဝမိုက်နေတာကတော့မိုက်တယ်သူလူသားမှုပဲရှိသေးတယ်ပြင်ဆန်တဲ့ရကမပါသေးဘူးအဲ့ဒီလူမိုက်တဲ့ပုံမိုက်မှာစိုးရမ်းတဲ့ခပြားခပြားသွားလိုက်ရသဘောပါဒီမှာလည်းဒကာရမတွေတရားထုတ်ကြပါတရားထုတ်ကြပါလို့ပြောတာဒကာကျွယ်ယနေ့တော့ဇက်ွက်ပေါ်ပါဘူးဘယ်လိုပေါ်လာလူမိုက်တဲ့ဘုံမိုက်မှာစိုးရိမ်နေလို့ဟုတ်ပလားယားဟောရတယ်ဆိုတော့ဒကာရမတို့အမတန်ရှင်းသွားပါပြီမရှင်းသေးဘူးလားဒီနေ့ဗာတရားဟောတော့ဆိုဒကာကျွယ်နာမည်တတ်တပလားလူမိုက်တဲ့ဘုံမိုက်မဲ့အမိုက်ကသိနေတာပဲဟိတ်ဆိုနိုင်ရကောင်းပြီဒါဖြင့်ဘုရားဓမ္မတို့မနေ့ကကြားနေတဲ့ယမကကိုပဲပြန်ဆက်ကြပါစို့ပြန်ဆက်ကြပါစို့ယမကယံကဘာဖြစ်တယ်လို့မေးတဲ့အခါကြားလို့ရှင်းဖြင့်နဲ့ရန်တာသေးရင်ဘာမှမဖြစ်တော့ဘူးသူ့อยู่หมู่ละครับพระอรหมุระตุติบายยันดาเตยังบ้ามาไม่ผิดတော့ဘူးเออบาฤทธิ์บาฤทธิ์เออဥစ္စေราฤทธิ์อยู่ท่ายันดาเตยังบ้ามาไม่ผิดတော့ဘူးဆိုတော့ဥစ္စေราฤทธิ์อยู่ท่าอ๋อดิဥစ္စေราฤทธิ์เบกาญาณล่ะบาเลยมะแลลูกเค้าเนี่ยรู้เบ้โลล่ะနာတက္ကာယဒိဋ္ဌိဘုံမူခေနေဝဥပ္ပိသံတိဒွါသတ္တိဒိဋ္ဌိယော62ပါးသောဒိဋ္ဌိတို့ဥပ္ပိသမာနာဖြစ်ကုန်ကြသည်ရှိသောတက္ကာယဒိဋ္ဌိဘုံမူခေနေနဗကုမူခေနေဝငါဆိုတဲ့တက္ကာယဒိဋ္ဌိအဥပ္ပိဝေသာလင်ဥပ္ပိသံတိဖြစ်ကုန်တက္ကာယဒိဋ္ဌိကြောင့်ဖြစ်လာဒီဥစ္စေရာဒိဋ္ဌိကဘာလို့ကြောင့်ယမကမှာဖြစ်လာဆုံးဆိုရဲလက်သက်ရှာလိုက်တော့တက္ကာယဒိဋ္ဌိကြောင့်ဖြစ်လာရိမ့်မိဗလားကြည့်ပါလားတဲ့အဲယန္တာသေးတယ်ဆိုယန္တာလို့သူချင်းနေတယ်ခန္ဓာငါးပါးကိုသူယန္တာလို့လှုပ်ထားတာကိုကပဲစဉ်းစားကြည့်ပါလားတဲ့ဒီဥစ္စာတက္ကရာဒိဋ္ဌိကလှုပ်ထားတယ်မှန်ပါဗျာအတ္တဒိဋ္ဌိကလှုပ်ထားတာမှန်ပါဗျာအဲ့ဒီကဘွားပြီးတဲ့ကလာယန္တာသေးလို့ရှိရင်ဘာမှမဖြစ်တော့ဘူးလို့သူယူတော့ဟိုဥစ္စေရာဒိဋ္ဌိပဲကူးမတော့ဘူးအဲ့ဒါယန္တာကိုယန္တာလို့ချင်းနေတယ်ကိုကခန္ဓာငါးပါးအနိစ္စတရားလို့သူမထင်ကြတဲ့ကအတ္တဒိဋ္ဌိကရှိမနေဘူးလားရှိပါဘူးဒါဖြင့်အဲ့ဒီဥစ္စေရာဒိဋ္ဌိကြီးတွန့်တက်ပြီးအညွန့်ထွက်လာလိုက်တာဟာအင်းဘုရုကြောင့်ပါလိမ့်မလဲဆိုတော့ပေါ်သွားတယ်ပေါ်သွားတယ်တက္ကာယဒိဋ္ဌိကြောင့်ရှင်းမလားတက္ကာယဒိဋ္ဌိကြောင့်ဥစ္စေရာဒိဋ္ဌိပို့ပြီးပွားလာသဘောကျဒါဖြင့်ဒကာရမတို့နေရကြပြီတဲ့အဲ့တော့ကိုဒီယမကဝေယသာတိရှင်သာရိပုတ္တရာကသူတရားဟောနော်တရားဟောတဲ့အခါကျတော့ခန္ဓာငါးပါးပြတယ်ပိဋကာလဘယ်မလုံးယန္တာဘယ်မလုံးယန္တာဆိုပြီးခန္ဓာငါးပါးတွေပြလိုက်တယ်ဘုလို့ဗျာပြလိုက်တော့ခန္ဓာငါးပါးရဲ့ယန္တာပါသေးတယ်ဒါပေမဲ့ယန္တာမပါတာသိတော့နောက်တစ်ခါခန္ဓာငါးပါးကိုပြလိုက်တဲ့အခါတက္ကာရတိထုတ်လိုက်တယ်ဆိုတော့လည်းမထင်ရှားဘူးတက္ကနငါးပါးတွေဖြစ်ပုံပြပုံလေးတွေအိဋ္ဌာလံအိဋ္ဌာလံပဲတော့ပြက်ကလေးတွေပြလိုက်ပြန်တဲ့အခါကျလည်းရန်တာလုံးလုံးပြောင်းသွားဘူးအဲ့ဒီရန်တာလုံးလုံးလည်းပြောင်းသွားပါရဲ့သူစိတ်ထဲမှာဒိဋ္ဌိဆိုင်ခဲတက္ကရတိဆိုင်ခဲရှိသေးရဲ့မရှိတော့ဘူးရန်တာမရှိတော့ပါဘူးခန္ဓာငါးပါးအိဋ္ဌာတရားသာရှိပါတော့တယ်လို့သူစိတ်ထဲမှာဒိဋ္ဌိကပန်းသွားဘူးပန်းသွားတဲ့အခါကျတော့မှသစ္စာခေါ်လိုက်တော့
ဒုက္ခသစ္စာဒီတရားတွေကပြမှုပြမှုဟာဒုက္ခမေဝဥပ္ပဇ္ဇမာနဥပ္ပဇ္ဇတိဒုက္ခနိပ္ပဇ္ဇမာနနိပ္ပဇ္ဇတိဆိုတဲ့အတိုင်းဒုက္ခဖြစ်ဒုက္ခချုပ်တာသာရှိပါတော့တယ်ဆိုတာသူသဘောကျမှာပေါ့ငန်းသဘောကျသွားတော့ဘာနဲ့သက္ကာရီရေပြုတ်ပြီးသစ္စာလည်းမြင်လိုက်တော့သောတာပန်မတည်လားမတည်ပါဘူးခန္ဓာရဲ့ဒါနဲ့သောတာပန်တည်တဲ့အခါကျတော့မေးလိုက်သောတာပန်တည်တော်ပြီဒီကဓမ္မတို့ဒါရင်ဟောပြီးသားမို့အထူးအကျယ်မပြောဘူးသောတာပန်တည်ပြီးတော့သူတည်ရောက်မတည်ရောက်မေးတဲ့အခါလဲဒကာတက်တို့မှတ်မိပါလိမ့်မယ်အေးမင်းအခုဘယ်နဲ့နေတုန်းရဟန္တာသိလို့ရှိရင်ဖြင့်ဘာမှမဖြစ်တော့ဘူးဆိုတော့ယူသေးရလားဆိုတော့တပည့်တော်ဒီရှင်ပြားကြီးတရားတွေရများဆိုတဲ့တရားတွေကိုသစ္စာလေးပါထိုးထွင်းပြီးသိရတဲ့တရားတွေနာရသောကြောင့်တပည့်တော်အီယူမရှိပါဘူးခင်ဗျာသူဘဝမခံဘူးလားမှန်ပါပါအဲဒိဋ္ဌိပြုတ်တယ်လို့တောင်းခံတယ်မှန်ပါပါဒါကြောင့်သောတာပန်ဒီရင်ဒိဋ္ဌိဖြုတ်ပါမှန်ပါပါသောတာပန်ဒီရင်ဒိဋ္ဌိပါပါတပည့်ကြပြီသက္ကရာကံနာကံယန္တဖြစ်ခြင်းတဏှာဖြုတ်ရမယ်လို့မနေ့ကလည်းစီစဉ်နဲ့ပြောခဲ့နော်ကိုင်းတာဖြင့်ဒီဒိဋ္ဌိပြုတ်သွားခြင်းကြောင့်သတိယူမရှိတော့ပါဘူးသစ္စာလေးပါသိပါပြီဗျာယန္တာသိရင်ဘာမှမဖြစ်တော့ဘူးဆိုတဲ့အယူဖြောက်လိုက်ပါပြီဆိုတဲ့ကိုကဒိဋ္ဌိပြုတ်သွားပြီလို့သူပြောတာမှန်ပါဗျာဒိဋ္ဌိပြုတ်လို့တော့ကဘာမတည်လားမှန်ပါဗျာဒီတော့ဒိဋ္ဌိပြုတ်တဲ့ဥစ္စာလုံလောက်အောင်တခါမဲလိုက်ပြန်တော့ကဲကွာတော့မင်းကူတော့ဒီယူဖြောက်လိုက်ပြီဆိုတော့မင်းကိုတဲ့ယခုအချိန်များဘဲကယဟန်တဲ့ကမင်းရင်တော့ကကြောညာထားတဲ့တိုင်းယန္တာသိလို့ရှိရင်ဘယ်များသွားတော့လို့မေးလို့ရှိရင်မင်းဘက်နဲ့ဖြေမလို့ဆိုတော့ तू သစ္စာနဲ့ဖြေလားမဖြေဘူးလားဖြေပါဘူးယန္တာရလို့မရှိပါဘူးလို့ဒီလိုမဖြေဘူးဖြေပါဘူးယန္တာရလို့မရှိဘူးလို့မဖြေဘူးမဖြေပါဘူးဘယ်လိုဖြေတော့ဆိုတော့အကျဉ်းခန္ဓာ၅ပါးတရားအိဋ္ဌတရားသို့အိဋ္ဌတရားဒုက္ခပဲအဲ့ဒီအိဋ္ဌဒုက္ခဖြစ်တဲ့တရားကုံသွားပြီဆုံးသွားပြီလို့တပည့်တော်ဖြေမှာပဲဒုက္ခကုံဆုံးသွားပြီလို့ဖြေမှာပဲဆိုတော့သဘောကျဒုက္ခကအန္တံဂရိတ္တိဆိုတဲ့တိုင်းနဲ့ဒုက္ခဆုံးသွားပြီလို့သူဖြေတယ်မဟုတ်လားသဘောကျအင်းဒါဖြင့်သူသစ္စာမြင်လို့နိဗ္ဗာန်ဝင်တာပဲသစ္စာမြင်ပန်းနိဗ္ဗာန်ဝင်တယ်ဆိုတာသဘောကျတခြားလည်းနိဗ္ဗာန်ဝင်နိုင်မှာဘူးသစ္စာမြင်မှနိဗ္ဗာန်ဝင်နိုင်တယ်သဘောကြပြီနော်။ကောင်းပြီဒါတွေအကိုကမထုတ်တော့ပါဘူး။သစ္စာမပါဘဲနဲ့နိဗ္ဗာန်ဝင်တယ်ဆိုမယုံပါနဲ့လို့ဆိုတော့ဘုန်းကြီးတို့သစ္စာတန်ရုပ်ကိုခဏခဏပဲမပြောဘူးလား။ပြောပါဗျာ။ငါအမိုးမပါဘဲနဲ့အရှင်နေတည်ခဲ့တယ်ကွာအရှင်ယုံကြမလား။ပြောပါဗျာ။တိုင်မပါဘဲနဲ့အရှင်နေအပေါ်မှာကျဲခဲ့တယ်။တိုင်နေတင်ခဲ့တယ်။အဲသစ္စာမပါဘဲနဲ့ငါသောတာပန်တည်ခဲ့တယ်ဆိုမယုံနဲ့ကွာအဲ့ဒီတိုင်မှတ်လို့သစ္စာတန်ရုပ်များဘုရားကဟောထားလိုက်သစ္စာရေသစ္စာဆိုင်မှနိဗ္ဗာန်ဝင်တယ်ဆိုတော့ရှင်းသွားအခုဖြေတော့ကြည်စံသစ္စာနဲ့ तू မဖြေဘူးလားအဲဒုက္ခဆုံးသွားပြီလို့တပည့်တော်ဖြေမှာပါပဲတဲ့ရန်တာတည်ပဲသွားတော့မင်းအဲအိဋ္ဌတရားဒုက္ခတရားအဲ့ဒီဒုက္ခတရားကုန်ပြီဆုံးသွားပြီလို့တပည့်တော်ဖြေမှာပဲဆိုတော့သာရုသာရုခေါ်တယ်ရှင်းသာရိပုတ္တရာသာရုသာရုခေါ်လိုက်နိဗ္ဗာန်ဆိုတာအဲ့ဒီမှာတစ်ချက်ပေါ်လာတယ်ဆိုတာလည်းလေးစားစွာနဲ့မှတ်လိုက်စမ်းဒုက္ခဆုံးသွားတာဘာခေါ်ရ။ကောင်းပြီ။ဒါကယမကသောတာပန်တည်လို့ဒုက္ခဆုံးတာကိုနိဗ္ဗာန်လို့သူဖြေတာပဲဆိုတော့သိကြပါလား။ခင်ဗျားတို့ရထားတဲ့ပါဠိတော်ကိုကထုတ်လိုက်တော့ဒုက္ခခန္ဓာသနိရောဓဟောတိဆိုတာလဲဒါနိဗ္ဗာန်ဆိုတာ။ခင်ဗျားတို့ရထားတဲ့ပါဠိတော်မရှိဘူးလား။ဒုက္ခခန္ဓာသနိရောဓဟောတိဒုက္ခခန္ဓာသာဒုက္ခအစုဤနိရောဓချုပ်ခြင်းသည်ဟောတိနိဗ္ဗာန်ဖြစ်ဒုက္ခချုပ်တာဘာခေါ်ကြအဲအဲ့ဒီလည်းမသိကြဘူးလားအဲနိဗ္ဗာန်ဆိုတာပါပါလိမ့်မလို့ဒုက္ခချုပ်တာပဲဒုက္ခဆုံးသွားတာပဲဒုက္ခမရှိတာပဲတပည့်ကြဩဒါဖြင့်နိဗ္ဗာန်ဆိုတာမျိုးကအနာပေါက်နေတဲ့ပုဂ္ဂိုလ်ကြီးအနာပြောက်မှုပါကလားသဘောကျအနာပေါက်တဲ့ပုဂ္ဂိုလ်ဤဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ဤဒုက္ခသိမှုကိုဆိုတာရှင်းမင်းနော်ကဲနေရကြပါပြီတဲ့ဒါနဲ့ရှင်သာရိပုတ္တရာမချေနှက်တန်နဲ့ဩငါရှင်နေရကြပြီကွာမင်းသောတာပန်တီဗီဆက်လက်ပြီးဒီကလာရဟန္တာဖြစ်အောင်ရှင်းပြအောင်မယ်ဆိုတော့စိတ်တို့ဘာနဲ့ဆက်ပြီးဟောပြန်ဒီနေ့ရဟန္တာဖြစ်အောင်ဟောမယ်ဆိုတော့တရားပဲ
ရန်လာပြန်ဟောမိုက်ကြံတော့သူဥပမာလေးနဲ့ယမကနတ်ထောင်ကြံဟေးတဲ့ဥပမာနဲ့ဥမာလေးငါပြလူ9ယောက်ရှိတယ်ကွာတဲ့တထေသက2ယောက်သတ်မဲ့လူက9ယောက်ရှိတယ်တထေသက2ယောက်ကလည်း1ယောက်ကလိမ်မာတယ်ကွာ1ယောက်ကတော့မိုက်တယ်ကွာလူ9ယောက်ကလည်းဒီတထေသက2ယောက်ကိုတော့သတ်မဲ့လို့ရည်ရွယ်ရှိတယ်အဲ့ဒီရည်ရွယ်ရှိတာကသတ်မဲ့လူ9ယောက်ကကြံစီတယ်တဲ့တို့ဒီကားလို့ရှင်ဒီတထေသက်စီသွားပြီးခါသွားပြီတကယ်လားဒီတိုင်းအတင်းဝင်တက်လို့ရှင်တာမဖြစ်ပေဘူးသူစီမှာအတွင်းသားအဖြစ်နဲ့အတွင်းသူအတွင်းသားဖြစ်နဲ့သူ့လိုလိုက်သူ့အကြိုက်ကိုတို့ကပြုပြင်ပြီတကယ်လားနေမှသာလဲသူဟာတို့မြန်နိုးလာမယ်ခင်မင်းလာမယ်အဲမြန်နိုးခင်မင်းလို့ဓမ္မဘွယ်ရဲစားလို့အဲအတူအဲ့လိုအတူနေတဲ့ခါကျမှတတ်မယ်ဆိုရင်အချိန်မီးဖြစ်နိုင်တယ်ဆိုပြီးအတွင်းသူအတွင်းသားဖြစ်အောင်ငါတို့ပေါင်းတဲ့မှာပဲဆိုပညာမရှိတဲ့တထေသရှိဝင်ပြီးကြလားလူ9ယောက်ကခါစားလိုက်ရှင်တထေသကျွန်ုပ်တို့ဒီကားလို့ရှင်ဖြင့်ရှင်တထေသကြီးညိုလေးစားစီဖြစ်လေတော့ကြောင့်အလိုရှိရဘူးလေခိုင်းဖို့အလိုရှိရကိုရွှဲဆောင်ဖို့ကျွန်တော်တို့အရှင်နဲ့မှာပဲအဲ့ဒါကြောင့်ရှင်တထေသကြီးကျွန်ုပ်တို့အားပြုစုခြင်းကိုလက်ခံပါဆိုတော့ပညာမရှိတဲ့တထေသကဩဟုတ်ထမရဲ့ဆိုပြီးလက်ခံလိုက်ပါတယ်သဘောကျလားပညာမရှိတဲ့တထေသကသူသား9ယောက်ကိုတတ်မလို့လာတာကိုအချော့ကောင်းတာနဲ့သူပြုစုမယ်လို့ပြောတာနဲ့ပဲလက်ခံလိုက်ပါတယ်။တပည့်ကြခင်ဗျားတို့ဒကာကျွယ်ဆိုတဲ့ဝတ္တနေတိတ္တကုထုဇဉ်ပုဂ္ဂိုလ်ဒကာအသိဆိုတဲ့ဝတ္တနေတိတ္တကုထုဇဉ်ပုဂ္ဂိုလ်ကနောက်ခန္ဓာ9ပါးကြီးနတ်ခန္ဓာ9ပါးကြီးရပါလို့ခင်ဗျားတို့ကုထုဇဉ်ကတောင်းနေတာ။တပည့်ကြမြမခန္ဓာ9ပါးကြီးရပါလို့ကုထုဇဉ်အတန်းကဝတ္တနေတိတဘောဝတ္တပုဂ္ဂိုလ်ကပေါ့ဗျာဝတ္တပုဂ္ဂိုလ်ကတောင်းမြေဘူးလားအဲ့ဒါအခါစားရောက်လာတယ်လို့မှတ်လိုက်သမ်းပါတပည့်ကြအခါစားရောက်လာတယ်ပဲခင်ဗျားတို့ဒီကားလို့ရှင်ဟိုပုဂ္ဂိုလ်ကခင်ဗျားတို့ကပဲဒါကြတဲ့သူတို့ခန္ဓာ၅ပါးလဲခင်ဗျားတို့ဝတ္တပုဂ္ဂိုလ်ကရပါရောကိုယ်ခန္ဓာ၅ပါးကြီးကိုဒါကြတဲ့ယူဘခန္ဓာကြီးကိုလည်းခင်ဗျားတို့ကရေချုံမချိုးပေါ့ဗျာဝေဒနာခန္ဓာကြီးကိုလည်းစိုက်တရားချက်ကျွေးပေါ့ဗျာအဲသညာခန္ဓာကြီးကိုလည်းခင်ဗျားတို့ဒီကားလည်းရှင်နေရာတဲ့ဖြူနေကြောင်ကြားနေတဲ့ဒါကြတဲ့လှအောင်ပအောင်သူ့အမှတ်သားကောင်းအောင်ဆိုပြီးပေးကြသင်္ခါရခန္ဓာရှင်နာကြီးကလည်းခင်ဗျားတို့ကသူသွားကြတယ်ရှင်အခုလိုက်ဖို့အာဝတ္တပုဂ္ဂိုလ်ကလေသူကပွဲသွားခြင်းပွဲလိုက်ဖို့တက်ရှင်သွားခြင်းတက်ရှင်လိုက်ဖို့ဒီစေတနာကသွားခြင်းတာဘူးဗျာအဲ့ဒါခင်ဗျားတို့ဝတ္တပုဂ္ဂိုလ်ကလိုက်ဖို့တော့ဩခန္ဓာ၅ပါးသူတက်ရောက်ကြကသိပြီတဲ့ဝိညာဉ်နဲ့ခန္ဓာလည်းဤတိုင်းပေါ့ဗျာအင်းငါတို့ကိုယူရပြီယူရလို့ရှင်ဖြင့်နေရာကြပြီဆိုပြီးကာလဒီခန္ဓာ၅ပါးကပဲဒကာရမတို့တောင်းထားတဲ့ပုဂ္ဂိုလ်ဆူတောင်းထားတဲ့ပုဂ္ဂိုလ်တတ်တာသဘောကျဒါဖြင့်ထူတောင်းတဲ့ပုဂ္ဂိုလ်များခန္ဓာ၅ပါးတောင်းယူတဲ့ပုဂ္ဂိုလ်များဟာသူသာ၅ယောက်ကိုကျွတ်တွေကားလို့ရှင်ဖြင့်ဒီဘဝဖြင့်သိပြီးပါပြီမသိသေးခင်ကဘုမာတတ်မဲ့လူ၅ယောက်ကိုကျွတ်တို့အင်းမျောလင်းတောင်းတာပြီးကြလားထားတဲ့ပုဂ္ဂိုလ်နဲ့မတူလားမှန်ပါပါအဲ့ဒါယမကဟောလိုက်မင်းသူသာ၅ယောက်กว่าနော်သူသာ၅ယောက်ခန္ဓာ၅ပါးသူသာ၅ယောက်กว่าဆိုတော့ဝရကတော်နဲ့သူဟောပါတယ်မှန်ပါအနိစ္စတောဒုက္ခတောအနတ္တတောသင်္ခတတောဝရကတောဆိုပြီးဒီကလာဒီဥစ္စာဒါမင်းသူသားယောက်ျားတွေကွမင်းသတ်မဲ့ခန္ဓာ၅ပါးကွမင်းသတ်မဲ့ခန္ဓာ၅ပါးကွဆိုတော့ဒီနေ့ကလည်းကျေဟောပြီလို့နော်ယူဘခန္ဓာကသတ်လိုက်တာတက်လျှောများသတ်လိုက်တာပထူပြက်ပြီးသတ်လိုက်တာယူဘခန္ဓာကသတ်လိုက်တာအဝေနခန္ဓာကနေပြီးများတခါတည်းရဲစားလွန်ပြီးများသိသွားတဲ့အခါမရှိဘူးလားအင်းဒါကဒုက္ခဝေဒနာရောက်ပြီးသိသွားတာဗျာဟောအင်းဒါဝေဒနာခန္ဓာအသိုက်တာသင်ညာခန္ဓာကနေဒီပြီးအစမအနေမားနဲ့များသင်ညာဝိပ္ပန္နသကနေသတ်ချလိုက်တာမရှိဘူးလားအင်းစေတနာဆိုတဲ့သင်္ခါရခန္ဓာကလည်းမသွားကောင်းတဲ့လမ်းနေများတိုက်တွန်းထုတ်လိုက်တော့ငါပြားတွေမိမွေကြိုက်သေးကြအင်းစေတနာဆိုတဲ့သင်္ခါရခန္ဓာကသတ်လိုက်ဝိညာဉ်နဲ့ခန္ဓာကတခါတော့စိတ်လိုမကြတော့တခါတည်းတချို့မှရေတဲ့ခုံလို့ဒီတဲ့ခုံချသေးကြမိတွင်တဲ့ဆင်းသေးကြမရှိကြတာနူယူနောက်ပြီးတကယ်လားရောအင်းဒါစိတ်ဆိုတဲ့ဝိညာဉ်နဲ့သူစိတ်သူမနိုင်လို့တရားရှာရဲဆိုတော့စိတ်ကတိုက်တာဒါဖြင့်ခန္ဓာ၅ပါးသူသားယောက်ျားတရားกว่าသူသားယောက်ျားတရားกว่าဆိုပြီးခန္ဓာ၅ပါးကိုဖြစ်ပျက်ကြည့်ရှုခိုင်းတပည့်ကြခန္ဓာ၅ပါးဖြစ်ပျက်ကြည့်တာမင်းသူသားယောက်ျားတွေပဲမင်းသူသားယောက်ျားတွေပဲရှုစမ်းရှုစမ်းရှုစမ်းဝရကတော်ဝရကတော်နဲ့ရှုစမ်းกว่า
မင်းသမပုဂ္ဂိုလ်တွေမင်းသမပုဂ္ဂိုလ်တွေမင်းကသနိုင်သမသနဲ့မင်းဝေးအောင်ရှောင်းနေရှောင်းမရှောင်းနေမင်းသမပဲသဘောကြဒါဖြင့်ဒကာဓမ္မတို့ရောက်ရမှာခင်ဗျားတို့သိခဲ့ရတာဒီကံမကောင်းရှောင်းမတင်လို့သိခဲ့ကြရတယ်လို့ဒကာဓမ္မတွေကထင်ကြမဟုတ်ပါဘူးကံကောင်းတဲ့ပုဂ္ဂိုလ်တွေရွှေဘုံဘုံမှာထိုင်သိဘယ်သူတတ်လိုက်ကြပါလဲခန္ဓာငါးပါးတပါးပါးသတ်ချိုက်ဩခင်ဗျားတို့ကခက်လိုက်တာဒီပုဂ္ဂိုလ်တွေအချိုသက်ကိုခင်ဗျားတို့ကဟိုမသက်တဲ့ပုဂ္ဂိုလ်ကံကုံလို့သေသွားရှာတယ်ခင်ဗျားတို့ကထင်လိုက်တယ်ကံကုံလို့သေတာလားဒကာဓမ္မတို့ခန္ဓာငါးပါးဤသတ်မှုကြောင့်သေရတာဒါကြောင့်လေယာရသုတ်တွေမှာထောက်ကြည့်တယ်မှာပေါ်လာတယ်ဒကာကျွေရယာရသုတ်မှာယာရဆိုတဲ့ယန်းကဒါလေးနည်းနည်းနားထောင်လိုက်တာပေါ့ဒါရင်လည်းလည်းရာရကအရှင်ဗျာပေမင်းပေမင်းလို့လောကကြီးတဲ့အတော်ပြောကြပါလေအဲ့ဒီပေမင်းတပည့်တော်သိကျင်တယ်ဗျာရာရယန်းကပေမင်းပေမင်းလို့လောကကြီးတဲ့နာစကားပြောကြဘူးလားအဲ့ဒီပေမင်းဆိုတဲ့တရားပေမင်းဆိုတာတပည့်တော်အလုံးသိကျင်တယ်အဲ့ဒီဒီမှာဘုရားသခင်ကိုရမကြီးကယူပေရာရယူပေခေါ်ရာရမာတော်ရာရရာရကြယူပေယူပက္ခဏာနိုင်ဝါယိဘက္ခဏာတို့ဒီမာရောမင်းသူတယောက်ကြဝါမင်းပေမင်းกว่าဝေဒနာမာရောဝေဒနာဝေဒက္ခဏာဒီမာရောမင်းပေမင်းกว่าပညာမာရောပညာပညာက္ခဏာဒီမာရောမင်းပေမင်းဆိုတော့ခန္ဓာငါးပါးမင်းပေမင်းกว่าမင်းလူတယောက်ကြဒီမင်းသတ်တဲ့ပုဂ္ဂိုလ်တွေကသူတို့ပဲกว่าသေးချာမဟုတ်ဘူးလားအဲရာရတန်ယောက်ကြတော့ဒါတွေခန္ဓာငါးပါးပေမင်းတွေလို့ခေါ်လိုက်သဘောကျအဲ့တော့ဘုန်းကြီးတရားဓမ္မတွေဩဘုရင်တန်ဗျာပေါင်းတင်ပြီးနေကြပါလိမ့်မလဲလို့ဘုန်းကြီးကပဲမေးလိုက်ပါတယ်ပေမင်းငါရောက်နဲ့ဆိုကြပါလိမ့်ပေမင်းငါရောက်နဲ့ပေါင်းတင်ပြီးဒီကလာမနေရဘူးလားနေရပါဘူးအဲဘုရင်နဲ့ပေါင်းတင်နေရဩဒါဖြင့်ဘယ်တော့ဗျာတပည့်တော်တို့ဒီကားလို့ဆိုလို့ရှိရင်ဖျားသိမင်းလက်ချင်တဲ့ဝိညာဉ်ချုပ်ရပါမလို့လို့ဩဒကာဓမ္မတို့မစွရင်နဲ့အချိန်ကြံတော့တယ်ဘယ်နဲ့ဆုံးဖြတ်ချက်အချိန်မှကြံတော့တယ်ဒကာဓမ္မတို့ရသဘောကျဒီသိမင်းကားရောက်ကြတာတို့အတွင်းသူတွင်သားဖြစ်နေတော့ဖြင့်ရောက်နေတာဖြင့်ကြာပေါ့ဗျာကြာပြီဆိုတာဒကာဓမ္မတို့ပြည့်စုံနေတဲ့အချိန်ကရှာပြီသူတို့ငါးယောက်ကလာပြီးဝတ်ဆင်းလာတာပဲဝတ္တပုဂ္ဂိုလ်ပြိဋ္ဌိရင်ဆူတောင်းပြီးလူပြေရောက်ပါလေဆိုတဲ့ဝတ္တပုဂ္ဂိုလ်လည်းရောက်ပါရောခொနဲ့ငါပင်မင်းငါရောက်ပါလေရောက်လာတာမရောက်လာဘူးလားအင်းဒါဖြင့်တို့ဒီလူဘဝရတာဒီကံကောင်းကြောင်းတဲ့မိဒီကလာရတာလားလို့မေးတဲ့ခါကျသင်မင်းလက်တွင်ကောင်းရှင်းအမလို့ရတာဘယ်လိုဆိုကြပါဒါကြောင့်ဒကာရမတို့ခန္ဓာတွေကလို့ဆိုလို့ရှိရင်ဖြင့်လုံးဝမကောင်းဘူးဆိုတာပေါ်လာပါဘူး။ဘုရားသခင်ကိုယ်တော်မြတ်ကြီးကခန္ဓာမှန်ကိုခொနည်းကဗောဓိပင်နဲ့ရွှေပလင်းနဲ့သူအောင်မြင်အောင်ပါတယ်နော်။အဲ့တော့ခန္ဓာမှန်မအောင်သေးတော့ဒကာဓမ္မတို့ဝန်တော်လာပြီဒီကလာ။အဲအင်းရဲ့မင်းမျိုးချားမှာစင်လင်းကြီးပြိနိဗ္ဗာန်ဆောင်သွားရစေ။မဆန်းရဘူးလား။ဘယ်နဲ့ရောက်ပါလိမ့်မလို့ဆိုတော့ခန္ဓာမှန်ကိုမောင်းလို့ဒါကြောင့်ယူပေမာရောဆိုတော့ယူပက္ခဏာမှန်ပဲกว่าပေမင်းပဲกว่าတပည့်ကြအဲ့တော့ဒကာဓမ္မတွေယခုအတူတူနေကြရတာဘယ်သူတွေနဲ့နေကြပါလိမ့်မလဲလို့မေးထုတ်လိုက်ပါတယ်ဩဒါပြန်တပည့်တို့ဒီကားလို့ဆိုလို့ရှိရင်ဒီနေ့ကမထွက်နိုင်တဲ့ကာလပတ်လုံးဖြင့်ဒီသင်္မင်းငါရောက်လက်တွန်းမှာပဲတပည့်ရတို့ကောင်းစင်ပြီးထိုးအပ်ရမှာပဲသဘောကျဒါဖြင့်ဓမ္မတို့ဒါသူသားယောက်ျားခင်ရရှိရဒါကြောင့်တဏှာသဟောနေတယ်ဆိုတာမှတ်လိုက်ချင်ပါဘာဟောနေပါလဲတဏှာသဟောနေတာဆိုတော့ခန္ဓာကိုယ်ခင်ဗျားတို့ကဘဝနိကန္တိကတဏှာဆိုတာဘဝစတဲ့ကအရင်ရောက်လာဒါကြောင့်ဘုရားသခင်ကိုရမကြီးရဲ့ရာဟုလာဟောတဲ့ညဘဝရာကပရိသေဘဝသောတာနုတာရိမာရာရိယနုပါဏိနာယံမောတုတံဗုဒ္ဓောဆိုပြီးတော့ဘဝတဏ္ဍာကဆွဲထားလိုက်တော့သင်္မင်းငါးယောက်နဲ့ခွဲရမှာကိုခင်ဗျားတို့ကအတော်ဆွေးရင်တခုသောဝေဒနာရဲ့ရောက်လာတော့ဝိညာဉ်ချုပ်ရတော့မယ်လို့ဒီလူခန္ဓာငါးပါးကတတ်တော့မယ်ဆိုလို့ရှိရင်ဖြင့်ကဲခန္ဓာငါးပါးနဲ့ခွဲရမှာဘူးဗျာ
်ခင်ဗျားတို့ကကဲအသက်ဖိုးပေးပါမယ်မခွဲပြရရင်လေအင်းဘယ်သူနဲ့မခွဲကြင်လာပါလိမ့်ခန္ဓာငါးပါးပါတရားတဲ့ဩမသိရလဲမခွဲကြင်ဘူးပေါ့ဗျာဘုရားသခင်ကိုရမြတ်တိသိကြတော့အရိယာယန္တာတွေကြတော့ယနေ့ယန္တာဖြစ်ပြီယနေ့ခန္ဓာဝင်ကြီးနဲ့ခွဲကြင်တဲ့သဘောကြဘယ်နဲ့ကြောင့်ခွဲကြင်ပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်တဲ့ဘုရားများဆိုတန်တရားကလည်းသူထမ်းပုတ်ခဲ့ရတယ်ကျွန်ကြီးကလည်းကျွန်သက်ရှိခဲ့တတ်ခဲ့တဲ့ဘဝတွေကလည်းသူတို့ကတတ်လို့သိခဲ့ရတဲ့ဘဝကြီးပဲရှိတော့ဒီတစ်ခါဖြင့်သူတို့တတ်တာနောက်ဆုံးမိတတ်ခြင်းနဲ့အသေးခံပြီးဒီကလာထမ်းလည်းမနေခြင်းတော့ပါဘူးသူတို့လွတ်ရပဲနေခြင်းမရတယ်ဆိုတဲ့စိတ်ကချက်ချင်းပေါ့မှန်ပါဗျာတပည့်ကြ။ကိုင်းကြဖြင့်ဒကာဓမ္မတို့ခန္ဓာငါးပါးခင်းရမင်းရတရားလားသူသားယောက်ျားလားသူသားယောက်ျားပါဗျာအဲ့ဒါကြောင့်ဖြစ်ဖြစ်ခန္ဓာငါးပါးအနိစ္စရှိပါဒုက္ခရှိပါအနတ္တကြိုက်ရင်လည်းရှုအနတ္တရှုဟုတ်လားသင်္ကတဓမ္မလည်းရှုခြင်းရှုဒါမှသူသက်ယောက်ျားတွေပဲလို့ဖြစ်ပြရသူသက်ယောက်ျားတွေပဲဖြစ်ပြရသူသက်ယောက်ျားတွေပဲဖြစ်ပြရသူသက်ယောက်ျားတွေပဲလို့ရှုပြီးပေးလိုက်ဆံပါမှန်ပါဗျာသဘောကျအင်းသူသက်ယောက်ျားတွေလည်းရှုလိုက်တော့အင်းသူသက်ယောက်ျားကဒုက္ခသစ္စာသဘောကျရှုတဲ့ဉာဏ်ကသူသက်ယောက်ျားခန္ဓာ၅ပါးကအေးရှုတဲ့ဉာဏ်ကမေဃသစ္စာဆိုတော့အဲမေဃသစ္စာဆိုတဲ့ကောဒကာဓမ္မတို့သူတည်းရောဇာမန်သိတဲ့ခါကြတော့ခင်သေးရဲ့လားမခင်တော့သမုဒိယသစ္စာကမသေးလားသမုဒိယသစ္စာကသေးပါတယ်ဒကာဓမ္မတို့မသေးပါနဲ့ဆိုလို့မရဘူးဒါကြောင့်အထက်မဲ့လူကျင်တဲ့ခါကြလို့ရှင်းရှင်းရှုပုံဒီအနိစ္စဒုက္ခအနတ္တသူတည်းရောဒီလိုရှုမှသာလဲတဏှာသေးတယ်သူတည်းရောအဖြစ်ကိုလဲလဲပြောပါမှဒကာကျွဲတို့ဒကာသစ်တို့တဏှာသေးတယ်မှန်ပါဗျာ။မျက်မှောင်သေးပါ။မှန်ပါဗျာ။ gain ဒါဖြင့်ခင်းနေတဲ့ပုဂ္ဂိုလ်ဒီခန္ဓာကြီးခင်းနေတဲ့ပုဂ္ဂိုလ်ဖြင့်အသေးခံမိုက်တာပဲ။မှန်ပါဗျာ။ဘယ်လိုဆိုကြ။မှန်ပါဗျာ။နောက်ရှုတောင်းတဲ့ပုဂ္ဂိုလ်ကသေခြင်းသေးလို့မှန်ပါဗျာ။ဒီခန္ဓာကြီးယခုခင်းနေတဲ့ပုဂ္ဂိုလ်ကတော့အသေးခံမိုက်တာနောက်ရှုတောင်းနေတဲ့ပုဂ္ဂိုလ်ကဒါဖြင့်လောကကြီးထဲမှာတရားကျော်တရားသိတို့ဥပအောင်လို့စဉ်းစားရှိတာပေါ့ဗျာ။အသေးခံပြီးမိုက်တာရဲ့သေးခြင်းသေးလို့ဒီလူသေးခြင်းသေးလို့မိုက်တဲ့ပုဂ္ဂိုလ်ရေဒီနေ့ဘယ်များလဲသဘောပါလားအသေးခံပြီးဒီကလာမသေးခြင်းသေးလို့အသေးခံပြီးမိုက်တာဒီကန္နာကြီးကိုအိုးခလုံးမတိစုမကြီးပါစေနဲ့ဒီကန္နာကြီးချိုးခြင်းလဲဆိုချိုးပေးဒီဝေဒနာကခံစားခြင်းလဲဆိုကြိုက်တာဝယ်ပေးဒီပညာကဒီရောင်လေးမှကြိုက်တယ်ဒီရှင်းလေးမှကြိုက်တယ်ဆိုလို့ရှိရင်ဒီပညာကြိုက်တာဝယ်ပေးတာပဲဟုတ်ပါလားအဲဒီဖတ်တာဆိုတဲ့တရားကလည်းဒီနုနုမတွေ့ခြင်းနဲ့ဒီကြံ့ကြံ့ညှိမှုခြင်းမှုဆိုတဲ့ဖတ်တာဆိုတဲ့တရားကလည်းဒကာရမတို့သူ့လိုလိုက်ပြီးခင်ဗျားတို့ဝယ်ပေးနေတာစိတ်ကလည်းဒီအမကြိုက်တယ်ဟိုအမကြိုက်ဘူးဆိုရင်စိတ်ကြိုက်ခင်ဗျားတို့လိုက်မနေရဘူးလားအင်းခန္ဓာငါးပါးတဲပူဇော်ရဲပါလားလို့ဆိုတတ်မဆိုတတ်ပူဇော်ရပါတော့ဗျာတပည့်ရတို့ကသူ့သမမသိတော့မိတ်ဆွေခြင်းပြီးသူ့ကြမှာမှနေရာကြမှာလို့တပည့်ရတို့ကခြင်းတယ်ကဲဒကာဓမ္မတို့ဘယ်တော့ဒီအောင်ဖောက်ပြန်ချက်တန်းနေတယ်ဆိုတာမပေါ်လာသေးဘူးရှင်းမလားဒါဖြင့်ခန္ဓာငါးပါးကိုသူသားယောက်ျားမှန်သိတဲ့ဒီနေ့ကျတော့လော့အောင်ရှောင်ကြမ်းလားဒါကြောင့်ခန္ဓာငါးပါးဒီသူသားယောက်ျားဆိုတော့ဒုက္ခတာပိလနာထောဒုက္ခတာဒုက္ခသစ္စာဆိုတဲ့ခန္ဓာပိလနာထောဝိတ္တပုဂ္ဂိုလ်ကိုညာတာမဖက်မြဲနှိမ့်ဆက်နေတာပဲအဲဒီဘက်ခန္ဓာကြီးကလည်းငါရေချိုးပဲဦးမပြောဘူးလားအဲဝေဒနာခန္ဓာကသမန်ဆာလာပြီပြောနေဟိုယူဘခန္ဓာကရေချိုးနေတော့ရှိလို့ဝေဒနာခန္ဓာသမန်ဆာလာပြီဆိုတော့ဝတ္တပုဂ္ဂိုလ်ကယုံနိုင်ကြမြင်သေးမြင်ပါဘူးခင်ဗျာသင်္ညခန္ဓာကကျုပ်သားတွေတပည့်တွေသွားကြည့်ကျင်တယ်ဆိုတော့ခင်ဗျားတို့လဲသိဖို့ပဲရှိတော့တယ်ဝတ္တပုဂ္ဂိုလ်ကအကုန်မှုထမ်းနိုင်သေးရဲ့လားမှန်ပါဘူးယူဘခန္ဓာကရေချိုးကျင်တယ်ဝေဒနာခန္ဓာကသမန်ဆာလာပြီတဲ့ဟုတ်လားသင်္ညခန္ဓာကသားတွေတပည့်တွေကိုတဲ့မမမူရဲ့နေရာမှာသွားကြည့်ပြီးမှတ်ချင်ပါတယ်သဘောကြလားအဲဖတ်တာကဒီပူကြီးတော့မနေနိုင်ဘူးဒီလမ်းတော့ပြန်မသွားနိုင်ဘူးဒီမော်တော်ကားနဲ့မှသွားနိုင်တယ်ဖတ်တာကလည်းနူးနူးညံ့ညံ့မှသွားခြင်းမှန်ပါဗျာသဘောကြအဲ့တော့ဒီခန္ဓာငါးပါးလို့ခင်ဗျားတို့လိုက်နိုင်မှာလုတ်ပေမဲ့ဝတ္တပုဂ္ဂိုလ်ကတယောက်ချင်းခိုင်းမဲ့ပုဂ္ဂိုလ်ကငါးယောက်ဆိုတော့ယခုလောကကြီးထဲမှာမအိုသင်မဲနဲ့အိုးမနာသင်မဲနဲ့နာမသေးသင်မဲနဲ့သေခြင်းမယောက်ဖဲနဲ့သေတဲ့ပုဂ္ဂိုလ်များသူတို့၅ယောက်ဤဓာတ်ချက်ကြောင့်တေးရ။မှန်ပါဗျာ။လက်ခိုင်းထားလိုက်တာတခါလဲသဘင်ဖြူခြင်းမြောက်ဖဲနဲ့ဖြူရ။မှန်ပါဗျာ
သွားကြည့်ခြင်းမရောက်ဖဲနဲ့ဟုတ်လို့ခိုင်းချက်ပြန်တန်တို့တော့လည်းခင်ဗျားတို့ကယူနေတော့ကိုယ့်ကိုယ်ကိုမချက်ဘူးချက်မလဲဆိုပြီးပြုံးများလုတ်ပေးနေလိုက်သေးတယ်သူသားယောက်ျားတွေကိုပြုံးလို့ရွှင်ရင်လည်းအခွန်များဆက်နေလိုက်သေးတယ်ဆိုတော့ဒါကပြစ္ဆုတ်ပံမိုင်နောက်တစ်ခါဆူတောင်းတော့ဘယ်နဲ့လဲမိုက်တဲ့မိုင်မဆိုးအောင်လားအခုပြုံးနိုင်ဆူနိုင်တာကတော့မိုက်လို့တပည့်ကြနောက်ဆူတောင်းပြန်ပြီးဒီကလာယူပြန်တာကတော့ဒါဖြင့်ခင်ဗျားတို့ဒီနေ့ကစပြီးသားဒီခါမိုက်တဲ့ဥစ္စာကိုအခုဘုန်းကြီးကဖော်ပြောခြင်းသူသားယောက်ျားတွေနဲ့မနေလို့ဘူးသူသားယောက်ျားတွေနဲ့မနေတော့ဘူးဆိုပြီးဒီကလာဒါဒုက္ခပေးနေတဲ့တရားတွေဒုက္ခသစ္စာတွေပဲဒုက္ခသစ္စာတွေပဲလို့ရှုပြီးတော့ဖြစ်ဖြစ်နေဟူသေးဘူးသူသားယောက်ျားဒုက္ခသစ္စာတွေကသူသားယောက်ျားဒုက္ခသစ္စာတွေလည်းဖြစ်ဖြစ်နေနိုင်တာရှုရုပ်ပြပြမြင်မြင်ဝေဒနာဖြစ်ဖြစ်မြင်မြင်စိတ်ဖြစ်ဖြစ်မြင်မြင်ရှုပါရှုလိုက်တော့ဖြစ်ဖြစ်ခဲ့ဒုက္ခသစ္စာရှုတာကသိတာကသမှုရသစ္စာဆိုတော့တဏှာသေးတော့ဥပါရံကံနေမချုပ်လားကံချုပ်ကြတဲ့ကဇာတိတရာမရဏလာသေးမလာရပါသစ္စာအဲ့ဒါကနိရောဓသစ္စာဆိုတာသိပြီအဲ့ဒီနိရောဓသစ္စာကိုနောက်ပါရမှာဖြစ်တော့ကြောင့်ယခုနိရောဓသစ္စာကိုပြစ္ဆုတ်ပံနိရောဓသစ္စာမရရအောင်ကြိုးစားပါပြစ္ဆုတ်ပံနိရောဓသစ္စာကိုမရလို့ရှိရင်နောက်တွေ့ရတဲ့နိရောဓသစ္စာကိုတကကြုံများတပည့်ကြဘုရားခင်ကိုရမကြီးကပြိဋိဗံစံဃာနီဟောထားတာများကြည့်ပါတန်ရုပ်ပါဠိတော်တွေမှာနော်တန်တိန်အာရဘလို့ဆိုတော့ငါတော့ကွာတဲ့ဘယ်လိုပဲပေးရတည်းရဘယ်လိုပဲကြည်ရကြည်ရငါကိစ္စမရှိပါဘူးလေနိဗ္ဗာန်ငါမြင်ထားတယ်သူရှင်တော်ပြောတဲ့ဆရာလားမရှင်မပြောတဲ့ဆရာလားအဲရှင်တော်ကကနိဗ္ဗာန်မြင်ထားမှသေတော့နိဗ္ဗာန်ရောက်တာရှင်တော်ကမမြင်တဲ့ဘကနောက်မှရောက်လိမ့်မယ်ဆိုတာမယုံမှန်နဲ့ဒါဖြင့်ဒီလိုရှိကြပေတော့အင်းဒီခန္ဓာကြီးကသူသားယောက်ျားဒုက္ခသစ္စာသူသားယောက်ျားဒုက္ခသစ္စာကိုချက်ချက်ရှုပေးဖြစ်ပြမြင်တိုင်းသူသားယောက်ျားဒုက္ခသစ္စာသူသားယောက်ျားဒုက္ခသစ္စာကိုရှုပေးရှုလိုက်တဲ့အခါကျဒီဒီတရားကိုခမရတဲ့ကလည်းသူသားယောက်ျားမှန်သိတော့ခင်သေးရလားမခင်တော့မုံညံတက်တာပဲအင်းသူနဲ့အတူတူမနေချင်တာဟောမလားလို့အင်းလာတဲ့အခါကျတော့သူနဲ့အတူတူမနေချင်ဘူးဆိုတော့သူ့ဘောခင်သေးတဲ့ဓနာတွေကခန္ဓာထဲမချုပ်ဘူးအဲချုပ်သွားတဲ့အခါကျတော့ရှုနေတဲ့ဉာဏ်ရှိမှပဲဒီခန္ဓာပြောက်တာပဲ။တပည့်ကြခန္ဓာငါးပါးပြောက်မတော့ဘူးလား။အင်းဘယ်သူပြောက်တာပါလဲမလို့လို့မေးရင်သူသားယောက်ျားပြောက်။ဘယ်သူပြောက်တာတော့သူသားယောက်ျားပြောက်လို့ရှင်းယောဂီပုဂ္ဂိုလ်ကရှင်းသွားတာ။ဩမသေးရဆိုတာထားပါလား။သူသားယောက်ျားမရှိတဲ့နေရာ။ပေါ်သေးဘူးလား။မသေးရဆိုတာပါပါလဲ။အဲ့ဒါကခန္ဓာငါးပါးသူသားယောက်ျားလေသိပြီးသားပုဂ္ဂိုလ်မှမသေးရသဘောကြသဘောကြအဲ့တော့မသေးရဆိုတာဒီခန္ဓာငါးပါးရှင်ရမတန်တဲ့သူ့ကိုမခင်တွေ့ရနဲ့တခါကျွဲတယ်တခါသိတယ်ချုပ်သွားတယ်ချုပ်သွားတာဒီနေရာငါကတော့ပင်အမြဲအပတ်ခံရတဲ့နေရာအခုတော့ဒီနေရာတွေပဲရောက်ပေါ့ချုပ်သွားတော့ဩသတ်မှတ်လေးတွေမရှိတော့မသေးရဆိုတာဒီနေရာပါလားအရင်ကတော့သေးရဆိုတာဒီနေရာပါလားအရင်တော့သေးရနော်အခုတော့ဘာလဲတွေ့လဲအင်းသူတို့ချုပ်သွားတော့ဘာတွေ့အင်းဒါပြမသေးရကနိဗ္ဗာန်မြင်တာကမိုက်ညာဟုတ်လားခင်တဲ့တရားတွေချုပ်သွားတာကသမှုရိယသေးတာဒါတိစ္ဆုပ္ပံမှာကိုနိဗ္ဗာန်တွေ့အဲ့ဒီကတော့တွေ့တဲ့ခါကျဒီဘက်ကိုသုတေမနေသေးလင်းလို့တဏှာလေးမျိုးစလုံးချုပ်သွားလို့ရှင်းဖြင့်တဲ့နိဗ္ဗာန်ဆိုတဲ့ဥစ္စာဒီယောဂီပုဂ္ဂိုလ်ဒီပင်လင်းကိုယ်ပိုင်ပစ္စည်းဖြစ်သွားမှာရှင်းမလားအဲ့ဒီလိုဟောလိုက်တော့မှယမကကရမ်းတာဖြစ်တယ်သူသားယောက်ျားဖြစ်နေသေချာဟောလိုက်တော့မှမသေးရသူမြင်အောင်ကြည့်ပလိုက်အဲ့ဒီမှာရမ်းတာဖြစ်သွားတော့မှယမကဘယ်နဲ့နေတော့ဆိုတော့ရှင်ဘုရားကြီးဆိုဆရာကောင်းသမားကောင်းတွေတွေ့ရတယ်တပည့်တော်ဖြင့်အာသောကုန်ခံရမ်းတာဖြစ်ပါပြီလို့သူကိုယ်ရင်လျှောက်ပါတယ်ဒါဖြင့်အထက်ခန်းမှာတဏှာတတ်တယ်သောတာပန်ဒီတုန်းကတော့အဲသောတာပန်တည်ရင်ဒိဋ္ဌိသာအရဟံနာဂံယန္တာဖြစ်ခြင်းတဏှာသဗ္ဗာဆိုတော့မသိကြဘူးလားကဲယနေ့ဒီရင်တော့ကြပြီ